ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်ဆယ်ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအတ္တပြုအောင်ရှုပွားနည်းတရားတော်ရှင်းပိုင်းမှာတရားဓမ္မတွေမှတ်เสียလေးကိုပြောမယ်တရားဓမ္မတွေယခုကဲတော့သက်ရွယ်ကြီးလို့ဇာတော့နေထိုင်နေတော့အလုံးစုံကုန်းကြောင်းကြပူပန်းရလို့ရှင်နာဝေးတွေတွေးလို့မြို့မြို့သောဒုက္ခတွေအသီးသီးမှရှိကြတယ်ဆိုတာလည်းမှတ်ထားရမှာပဲဒီထဲမှာဒုက္ခကင်းတဲ့ပုဂ္ဂိုလ်လို့ဘယ်သူမှမပါဘူးဒုက္ခကင်းတဲ့ပုဂ္ဂိုလ်ဒုတိယမှမပါဘူးအဲ့ဒီဒုက္ခကင်းတဲ့ပုဂ္ဂိုလ်ဒုတိယမှမပါတာဟာဘာဖြစ်လို့လဲလို့မေးတဲ့အခါကျတော့ဩသစ်ပင်အစိုက်လွဲလို့အသေးတွေသေးတာကလည်းမကောင်းသေးတွေသေးမကောင်းပွင့်တွေပွင့်ပြီးတကလည်းမကောင်းမင်တွေပြန်ပေါက်နေလို့ဖြစ်ရတယ်လို့ပဲလို့မှတ်ရမယ်နော်အဲဒါလက်သက်ရှာတော့ဒကာဓမ္မတို့မှာဘယ်နဲ့ကြောက်သောကပရိဒေဝဒုက္ခဒေါမနသာရနေနေရပါလိမ့်မလို့ဘယ်နဲ့ကြောင့်ဒီခန္ဓာကိုယ်ကြီးအိုနာရီနဲ့အမြဲနေရပါလိမ့်မလဲသောကပရိဒေဝဒုက္ခဒေါမနသာရနေလည်းဘယ်နဲ့ကြောင့်ဒီခန္ဓာကြီးနဲ့ဒီခန္ဓာကြီးရဲ့ဖြစ်ပေါ်ပေါက်ရပါလိမ့်မလဲဥရဏရတဲ့တရားတွေကလည်းဒီခန္ဓာကိုယ်ကြီးနဲ့အပြည့်အနှံရှိပြီးဒီကလာနေတော့တယ်ဒေက96ပတ်သောယောဂဝေဒနာနဲ့ဝိုင်းတိုင်းပြီးဒီကလာနေကြတော့တယ်အဲ့ဒါဘယ်နဲ့ကြောင့်ဒုက္ခမျိုးစုံအကုန်ကြုံပြီးဒီကလာနေကြပါလိမ့်မလဲလို့မေးလို့ရှင်ဖြင့်တရားဓမ္မတို့မြေပေါ်မှာသစ်ပင်စိုက်တဲ့ဥစ္စာရေလောင်းမြပရမရှိဥစ္စာမြေနော်ဒီပေါ်မှာမျိုးစစ်စိုက်ကြမျိုးစစ်စိုက်ပြီးဒီကလာမဟုတ်တဲ့ရေတွေလောင်းကြနော်မဟုတ်တဲ့ရေတွေလောင်းတဲ့ခါကျတော့မဟုတ်တဲ့ပင်ကြီးပေါက်ပြီးဒီကလာလာကြဒီလေးချက်ကိုမှတ်ထားရမယ်လို့ရှင်ဘိန်းကကမ္ဘာဒီတိုင်းမှတ်ရမှန်ပါပါမဟုတ်တဲ့မြေကိုတည်ထောင်မိတယ်မဟုတ်တဲ့မြေစီစိတ်ပြုံးမိတယ်မဟုတ်တဲ့ရေလောင်းမိလို့မဟုတ်တဲ့ပင်ကြီးစီကားလာတဲ့အတွက်သောကပရိဒိဘဒုက္ခဒေါမနသခန္ဓာပင်ကြီးစီကားလာတယ်ဆိုတာမှတ်ရမယ်အဲ့ဒါကိုတရားဓမ္မမပေါ်သေးပါဘူးဖြစ်စဉ်အကြောင်းကျိုးဆက်တာပဲပြရပါသေးတယ်လို့မှတ်ရမယ်နော်ဒဂရမရေယခုဘုရားမှာတော်ကောင်းတန်တရာကတော်လကောင်းနှလုံးသွင်းမှမှန်မှုဂုတိဥသောမြေတွေကိုအမြဲတမ်းခင်ဗျားတို့မှာနှလုံးသွင်းမှမှန်မှုဆိုတဲ့မြေတွေဟာရှိနေကြမှန်ပါဘူးနှလုံးသွင်းမှမှန်မှုသဘောကျကြနှလုံးသွင်းမှမှန်မှုဒီမြေနဲ့တူတယ်လို့မှတ်လိုက်ခြင်းပါနှလုံးသွင်းမှမှန်မှုသည်မြေနဲ့တူတယ်လို့ခွင့်တဲ့ဃာရမတွေမှတ်ထားလိုက်တော့ဩတို့ဟာအခုဒုက္ခပင်ဒုက္ခသည်ဒုက္ခပွင့်လေအခုပွင့်ပြီခန္ဓာကိုယ်ထဲမှာဖြင့်တနည်းမှစိတ်အေးလက်အေးဘဝင်အေးအေးနဲ့နေရတဲ့နေမပါဘူးအစာတောက်ရှာရတဲ့နေလဲနေတိုင်းပဲအဲရက်လေကပ်ပြီးကလာဝုတ်ထဲလဲနေရတယ်လဲနေတိုင်းပဲဘူးရဲရရင်ဆွဲသုံးနေရလဲနေတိုင်းပဲသေးတော့ဝိမန္တအထွန်းကဆာလမုတ်တဲ့လို့ဇာတော့နေရတဲ့ဒုက္ခတွေလည်းနေတိုင်းပဲဇာတော့ပိရိယမနေခြင်းခြင်းကဒုက္ခတွေကလည်းဒကာဓမ္မတို့နေတိုင်းပဲရှင်လွယ်ပါလွယ်ပါဗျာဒီတက်ကနေပြီးဥမှုနာမှုသိမှုသေကဏိဖြစ်လာတာကြီးကလည်းတိုးတဲ့တိုးလာတာကလည်းအချိန်များဆိုင်သေးလားအဲဒုက္ခပင်ကြီးကဖြင့်ဒုက္ခတွေဒုက္ခပွင့်တွေဝေစာလို့ပါလားလို့ဆိုလို့ရှိရင်မလို့ပေါ့ဗျာခန္ဓာကိုယ်ဒုက္ခပင်ကြီးကဒုက္ခတွေဒုက္ခပွင့်တွေဝေစာနေတယ်ဆိုတော့ဆိုဥဝရိမ့်မိရိမ့်ပါဗျာအဲ့ဒါဘယ်မြေကပေါက်လာတာတော့မေးတော့မှဒကာဓမ္မတို့အာယောနိသောမန္တိကာရဆိုတာနှလုံးသွင်းမှားမှုဒီဥသောမြေတည်တော်မိလို့လေမှန်ပါဗျာနှလုံးသွင်းမှားဘူးဆိုတာကခင်ဗျားတို့ကလူရဲ့နတ်ကဗြမာရဲ့သားရဲ့သမီးရဲ့လေဘုရားမြတ်စွာဘုရားနှလုံးမမှားခဲ့ကြမှန်ပါဗျာလူနတ်ဗြမာပတ္တဝါရရဲ့လို့နှလုံးမနေကအမှန်မှားခဲ့ကြမှန်ပါဗျာဘယ်တော့မှယုံနံဒုက္ခသစ္စာလို့ဥက္ကမမပေါ်ခဲ့ဘူးတဲ့ပေါ်ပါဗျာဒါဖြင့်နှလုံးမမှားတဲ့မြေကိုခင်ဗျားတို့ကတည်တော်မိရဲ့ဂျုံနေမှန်ပါဗျာ
နှလုံးသွင်းမာတဲ့မြေကိုတည်တော်မိတော်ဘူးဒီမြေပေါ်မှာဘာဖြစ်ပြန်နှလုံးသွင်းမာတဲ့အခါကျတော့ဒကာဓမ္မတို့မသိတဲ့ဝိဇ္ဇာဒီဥသောမျိုးစေ့စိုက်မိတာပဲမှန်ပါဗျာနှလုံးသွင်းမာတဲ့မြေပေါ်မှာမသိတဲ့ဝိဇ္ဇာမျိုးစေ့စိုက်မိဥက္ကမောကြောက်စရာကောင်းနေတယ်မှန်ပါဗျာဒကာဓမ္မတွေခင်ဗျားတို့တတန်နေရာလုံးနှလုံးသွင်းမာတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစေ့ကြီးစိုက်နှလုံးသွင်းမှာတော့မသိတဲ့အဝိဇ္ဇာကနှစ်ကွက်လိုက်မလားဘူးလဲ။မှန်ပါပါဗျာ။ဩတရားဓမ္မတွေဘယ်လိုများနောက်တုန်းကဘယ်လိုများတည်တောင်ခဲ့ကြပါလိမ့်မလို့ဆိုတော့အိုးနှလုံးသွင်းမှာတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစေ့ဆက်ခဲ့ကြတယ်။နှလုံးသွင်းမှာတဲ့မြေပေါ်မှာဝိဇ္ဇာမျိုးစေ့ဆက်ခဲ့ကြတယ်။အဲ့တော့အဝိဇ္ဇာဤအကြောင်းကိုလည်းဥက္ကမောင်ကမှတ်လိုက်။အဝိဇ္ဇာအကြောင်းမရှိဘူးလို့မြည်လိုက်ပါနဲ့။အယောနိသောမန္တိကာရကြောင့်ဝိဇ္ဇာဖြစ်တယ်။မှန်ပါဗျာ။ဒါကိုဟောကြံလို့ပါနော်။ဒါပြန်ဝိဇ္ဇာဤအစအယောနိသောမန္တိကာရကလို့မှတ်လိုက်စမ်း။မှန်ပါဗျာ။အဝိဇ္ဇာဤအစအယောနိသောမန္တိကာရ။ဟော။ဒါပြန်သောတဝါစအဝိဇ္ဇာတဏ္ဍာကဆိုညာကြလားအဝိဇ္ဇာဘယ်ကစသလုံးမွေးရင်ဖြေရကြ။မှန်ပါဗျာ။ဘယ်ကပါလိမ့်မလဲ။အယောနိသောမန္တိကာရ။ဟောဒါဖြင့်တရားဓမ္မတွေထူးထူးခြားခြားသိတာနှလုံးသွင်းမှားလို့အဝိဇ္ဇာဖြစ်တယ်။ဥက္ကမောပါရတော့နှလုံးသွင်းမှားပါဗျာအဝိဇ္ဇာဖြစ်တာနှလုံးသွင်းမှားလို့အဝိဇ္ဇာဖြစ်တာတဲ့ဃာရမတို့ခမရတို့လည်းမှားလိုက်တဲ့ဖြစ်ခြင်းကအခုလဲဆရာကောင်းသမားကောင်းနဲ့ကျုံညော့ကျုံကြပါရဲ့ကျုံမင်းကျုံညသလဲမိမိတို့နယ်မြေတွေရောက်သွားပြီဆိုမှဖြင့်တခါတည်းကသာဝတ္ထသမီးပဲဓာမီးပဲငန်းကိုပဲငါရှူပဲဆိုတော့နှလုံးသွင်းမှားတယ်ကတခါတည်းရုံဏကိုမပေါ်လာတော့ဘူးဒါရီယာဒီကားလို့ဆိုလို့ရှိရင်မြွှေပဲငွေပဲသားပဲသမီးပဲရှူပဲမျိုးပဲအိမ်မက်ရပဲတခါတည်းလာတော့တာပဲဒါပါပါလိမ့်မယ်နှလုံးသွင်းမှားတော့ကိုဘယ်နဲ့ကြောင့်သူနှလုံးသွင်းမှားပါလိမ့်မလို့ဆိုတော့အိုးအဝိဇ္ဇာကြောင့်ပေါ့ရှင်းမလားဒါကနှလုံးသွင်းမှားမှုကြောင့်ဘာဖြစ်လာအဝိဇ္ဇာဖြစ်ပါဗျာအဲနှလုံးသွင်းမှားလို့ရှိရင်မသိတာပိုးလားမပိုးဘူးလားပိုးပါဗျာမသိတဲ့တရားပို့လာပြီတဲ့ဒါကြောင့်ဒကာဓမ္မတို့ခင်ဗျားတို့အဝိဇ္ဇာစနှလုံးသွင်းမှားမှုကလို့မှတ်လိုက်စမ်းပါဘုရားအဝိဇ္ဇာစနှလုံးသွင်းမှားပါဘုရားသေသေးချာချာမှတ်ပါအဝိဇ္ဇာစဆိုတာနှလုံးသွင်းမှားမှုကဆိုတော့အာယောနိသောမန္တိကာရကလို့စာလို့တော့ဒီလိုပဲရပါတယ်ဘုရားပေါ်ကြပါလားဘုရားကောင်းပြီဒါဖြင့်ဒကာဓမ္မတို့နှလုံးသွင်းမှားမှုကိုဒီဆရာသမားကသောလကောင်ဘုရားခင်ကိုရမကြီးကသောကောင်မပြင်ပေးတော့ပါဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်အဝိဇ္ဇာချုပ်ဖို့တော့ဥက္ကမမြင်သေးရဲ့မရှိပါဘူးဗျာ။ဒါကမှလေအမှန်ခက်ကုန်ပါပေါ့လား။ဖြစ်စဉ်ကအမှန်ဆိုးဝါးကုန်ပါပေါ့လား။အခုကြည့်စမ်းနဲ့ကိုင်းကိုရရောက်သွားတာဒီရောက်လာတဲ့အခါကျတော့ဟာတရုပ်ဖဲနံပဲဒါဖြစ်ပြဖဲအနိစ္စတရားဒုက္ခတရားအနတ္တတရားလို့ဆိုတော့ကို့မှာဒီမိတ်ဆွေယင်းသင်္ကယင်းနေနဲ့နေမြေလေးကဟန်ကြလာတော့ဒီကြတာနှလုံးသွင်းကတော့မှားဘူးကို့ရင်ကို့ရာကို့နယ်ဆိုရောက်သွားပြီဆိုရင်သာမလားဒီဦးလားသမီးပဲသွားတော့ဆိုတာတရားတခါတည်းနှလုံးသွင်းမှားမှုတွေမလားဘူးလားမှားပါဘူးနှလုံးသွင်းမှားမှုတွေသာလာမယ်ဆိုလို့ရှိရင်ဖြင့်သစ္စာမသိတဲ့အဝိဇ္ဇာနောက်ကတခါတည်းလိုက်လာမှန်ပါပါဘုရားမလိုက်ဘူးလားလိုက်ပါပါဘုရားဒါပြန်အဝိဇ္ဇာဤဖြစ်ခြင်းအကြောင်းဘူးပါလိမ့်မလို့နှလုံးသွင်းမှားမှုသဘောကျကြနှလုံးအယောနိသောမနတိကာရလို့စာလို့တော့ဥပါအောင်မှတ်လိုက်တာပေါ့ဗျာဒါပြန်ဒကာဓမ္မတို့အဝိဇ္ဇာဤစနှလုံးသွင်းမှားမှုကဆိုတာရင်းမိကြအဲ့တော့တပည့်တော်နောက်တုန်းကဘယ်လိုများနေခဲ့ကြပါလိမ့်မလို့ဆိုတော့ဘေခကာလာမှနှလုံးသွင်းမှန်ရဲ့လို့ဥက္ကမမလာခဲ့ဘူးမလာခဲ့ပါဘူးမလာခဲ့တော့နှလုံးသွင်းမှန်မလာခဲ့တဲ့အခါကျတော့မသိမှုကနောက်ကသစ္စာမသိမှုကြီးနောက်ကလိုက်လာမလာပါဘူးမလိုက်ပဲလိုက်ပါဘူးဒါဖြင့်သာဝတိံပဲရွှေမျိုးပဲလို့နှလုံးသွင်းကမှားလိုက်ပြီဆိုမှဖြင့်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာတွေမကွယ်သေးဘူးလားကွယ်ပါပါဗျာကွယ်သွားပြီလို့ဒကာဓမ္မတွေသိချာချာမှတ်ကြပါဩဒါဖြင့်ကြွယ်သွားတော့အဝိဇ္ဇာကဒကာဓမ္မတို့သစ္စာတွေသိသေးရဲ့လားသိပါဘူးဒါဖြင့်နှလုံးသွင်းမှားမှုပြီးတော့မြေပေါ်၌အဝိဇ္ဇာမျိုးစေ့တတ္တနေရာလုံးဆက်ခဲ့ကြတယ်မှန်ပါဘူးနှလုံးသွင်းမှားမှုပြီးတော့မြေပေါ်၌
ဝိဇ္ဇာမျိုးစိတ်တသံတရားလုံးဆက်ခဲ့ပါဗျာအဲဝိဇ္ဇာမျိုးစိတ်တသံတရားလုံးဆက်ခဲ့ကြတယ်ဆိုတာဒကာဓမ္မတွေအမှန်မှန်တော့ပါပြီနော်ပြီးတော့မှမသိတော့လဲနှလုံးသွင်းကမှားတော့မသိဘူးမသိတော့တကယ်သားတကယ်သမီးတကယ်ပြည့်ရှင်းမှပြည့်ကြတာတကယ်ခင်လိုက်တော့တာဘူးမှန်ပါပါအဲဒါပဲနှလုံးသွင်းမှားတဲ့မြေပေါ်မှာမသိတဲ့မျိုးစိတ်ဆိုင်ပြည့်ကြလားတဏှာရည်တွေလောင်းပြန်တော့တယ်ဆိုရင်လည်းမလွယ်ဘူးပေါ့ဗျာမလွယ်ပါဘူးခင်ဗျာဘလို့မျက်ဆိုးလာသူပါဗျာဒကာတော်မတို့တို့နောက်တုန်းကအင်းပြမလူလည်းမရှိဘူးဆင်မလူလည်းမရှိဘူးသင်္ကန်းတော်တို့သွားကျင်လို့သွားနေတာပဲဆိုတဲ့အသေးပဲတော့ဖြင့်ရှင်းသွားပြီရှင်းပါခင်ဗျာသင်္ကန်းတော်တို့သွားနေတယ်ဆိုတာသဘောကျကြရပါဗျာအင်းနှလုံးသားမတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစိတ်ဆိုက်ကြပြန်တယ်မှန်ပါဗျာတဏှာရည်တွေလောင်းလိုက်ပြန်တယ်ခမုံရမှန်ပါပါဗျာမသိတော့ခင်တာပေါ့ဗျာခင်ပါတယ်ဗျာမခင်ပေဘူးလားခင်ပါတယ်ခင်နှလုံးသွင်းကမှားတော့မသိဘူးမသိတော့ခင်ရောအဲ့တော့ဥပမာပြောကြင်တော့နှလုံးသွင်းမှားတာကမြင်နေတူတူกว่าအင်းမသိတာကဝိဇ္ဇာမျိုးစိအဲ့ဒီမြေပေါ်ဆိုက်လိုက်တယ်တူတူกว่าနှလုံးသွင်းမှားတဲ့မြေပေါ်မှာဝိဇ္ဇာမျိုးစိဆိုက်လိုက်ပြီးတော့နှလုံးသွင်းမှားတဲ့ဝိဇ္ဇာမျိုးစိဆိုက်လိုက်ပြီးနေတဲ့ပြင်မသိတော့မသိသေးတဲ့တပင်နဲ့တရားဥစ္စာတိသ္ဆာမသိတော့ငါသားပဲငါသမီးပဲငါမိပဲငါဆွေမျိုးပဲဆိုပြီးအယံခင်ချိုက်မှန်ပါဗျာမခင်ပေဘူးလားမှန်ပါဗျာဒါဖြင့်တရားဓမ္မတို့အမြဲပေါ်မှာမျိုးစိဆိုမောက်တဲ့ရေတွေလောင်းဒီကောင်ရေဆုံးလာပြီမှန်ပါဗျာသဘယ်တုန်းကစကြရာတုန်းကဘူးဘယ်တုန်းကလည်းမပြောတော့မပြောပြရစီနဲ့တော့တရားဓမ္မတို့ဖြစ်ခြင်းကဖြင့်အခုဘဝစပြင်နေပြင်သူ့ဥစားရတာဖြင့်ရှာမလို့လောက်ပဲခင်ဗျားတို့ကြာခဲ့ပြီလို့ဆိုကြပါစို့တော့မှန်ပါဗျာ။ဒါင်းလာဖြင့်ဓမ္မတို့နှလုံးသွင်းမှားတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစိဆက်ခဲ့ကြ။တဏှာရည်တွေကိုမှန်ပါဗျာ။တဏှာရည်တွေလောင်းတဲ့အခါကျတော့တဏှာရည်ဟူသောအကြောင်းတရားသာရှိမယ်ဆိုတော့ခန္ဓာပင်ပေါက်တယ်မပေါက်တဲ့။မှန်ပါဗျာ။ဩခန္ဓာပင်ပေါက်လာတဲ့ဓမ္မတို့တဏှာကြောင့်ခန္ဓာဖြစ်ရတာကိုမှန်ပါဗျာ။တဏှာသမှုရိယာချုပ်သွားတဲ့ပုဂ္ဂိုလ်များခန္ဓာလာတယ်လို့ထုံးစံရှိရတယ်။မှန်ပါဗျာ။ဘောပါကြ။အာမေန်။တဏှာသမှုတရားသာချုပ်ကြည့်ပါခင်ဗျားတို့။ဘယ်တော့မှခန္ဓာပင်ပေါက်ဘူးဆိုတာဥက္ကမုံသေးကြ යි ။သိတော့ပါဗျာ။သမှုတရားသစ္စာသာချုပ်ဥဝါတို့ဒုက္ခသစ္စာလာသေး။မှန်ပါဗျာ။ဒါကဖြင့်တဏှာရေလောင်းလို့ခန္ဓာပင်ပေါက်ပေါ်ဒါကြောင့်အခုဒကာဓမ္မတွေမှာခန္ဓာ၅ပါးကြီးရပြီးဒီကလာထားကြတော့ဒီခန္ဓာ၅ပါးကြီးတွေ့နေ။အဲယူကခန္ဓာကြီးတွေ့နေပဲ။ဒီဘက်ကနာရေးအတွက်နဲ့ဒကာရမတို့ဖြီးတို့ဖဏတ်တို့ခြုံတယ်တို့ယုံတယ်တို့ဟာဒါယူဘက်ကနာကြီးအတွက်ဖြီးဘူးနေရတာမှန်ပါဗျာဖြီးတို့ဖဏတ်တို့ခြုံတယ်တို့ယုံတယ်တို့ဟာဘုရုအတွက်ပါလိမ့်မှန်ပါဗျာဩနေ့တိုင်းမဲ့ဒကာရမတို့စားစရာတောက်စရာဝယ်လိုက်ရတယ်ဖြစ်ချင်းဒီကားလို့ရှင်မပြောပါနဲ့အဲ့ဒါဝေဒနာခန္ဓာခွန်ဆက်နေရတာမှန်ပါဗျာဖြီးတို့ဖဏတ်တို့ခြုံတယ်ယုံတယ်ကယူဘက်ကနာခွန်ဆက်နေရမှန်ပါဗျာယူဘက်ကနာပေးတဲ့ဒုက္ခတွေပေါ့ဗျာမှန်ပါဗျာအဲသမုဒ္ဒမှုတွေဒီကားလို့ဆိုလို့ရှိရင်ဝေဒနာခန္ဓာခွန်ဆက်ရ။အဲနေရင်ကြောက်တဲ့ပြီးကလာမှတ်သားပြီးပညာတွေသင်နေရတာကလည်းဒီခန္ဓာကြီးအတွက်သင်ရခန္ဓာပညာအလုပ်ကိုလုပ်နေကြရတယ်။မလုပ်ရပဲဘူးလား။အဲဒါစေရဏနဲ့လည်းဒီကဓမ္မတွေသွားရင်လည်းပြောရဆိုရဆိုတဲ့အလုပ်တွေကမလုပ်ရဘူး။မလုပ်ရပါဘူး။အဲဒါကြောင့်ဝိညာဉ်နဲ့ခန္ဓာကလည်းနေရာတိုင်းမှာရှောက်ပြီးဒီကလာသိနေရတော့ဩဒီခန္ဓာ၅ပါးတည်းဟူသောပင်ကြီးပေါက်လာပြီ။ဒီကနေ့ငါးပါးကြီးကိုတရားဓမ္မတို့ကြေလည်အောင်အခွန်ဆက်နိုင်ရပါမလားခန္ဓာငါးပါးယူဘခန္ဓာတစ်ခုတည်းကိုပဲခင်ဗျားတို့ကြေလည်အောင်ခြုံတယ်ယုံတယ်ဘယ်တော့ပြည့်စုံအောင်ပေးနိုင်တော့မပြည့်နိုင်ပါဘူးခင်ဗျာဆုံးတော့ပြင်နေရလာကနေရပြီးမိုးရလာကမလာပဲဘူးလားအဲဒါတွေပြီးသွားပြီးရှင်းနေကြတယ်သူဝှက်ချင်တယ်ပြည့်ချင်တယ်လို့ရှိသေးရဲ့လားမသူကိုပဲလှည့်ပြီးခွန်ဆက်လို့ကိုမပြီးနိုင်ဘူးဝေဒနာကံတာခွန်ဆက်ရတာဆိုတော့ကတော့မပြောပါနဲ့တော့ဒကာရမတို့နုရေဓမ္မဝတ်ရှင်နဲ့ဆိုရင်လဲဝေဒနာခန္ဓာခွန်ဆက်ရပြန်ကောင်းတာလေးမှဆိုရင်လဲဆိုတော့ဝေဒနာခန္ဓာခွန်ဆက်ရဒါကလည်းအရလေးရှိသေးလားမဟုတ်ပါဘူး gain ဒါဖြင့်ဒကာရမတို့ခွန်သာဆက်ပြီးကံလာနေရတယ်ဒီအရေးကအုံမှုနာမှုသိမှုများရက်ကလားမရပါဘူးခန္ဓာ၅ပါးကလေမရပါဘူးအုံမှုနာမှုသိမှုလည်းမရဘူးသောကပရိဒေဝဒုက္ခဒေါမနသတွေကသူကပေါက်ပွားမလားဘူးမှန်ပါဘူးဩော်ဒီပင်ကြီးကလည်းဥက္ကမောင်စဉ်းစားပါမြေကလည်းမြေဆိုးဗျမှန်ပါဘူ
မှန်ပါပါမျိုးစေ့ကလည်းရုပ်တမမျိုးစေ့မှန်ပါပါရေကလည်းရေဖုတ်တင်နဲ့လောင်းမှန်ပါပါအဲဒါမကောင်းတဲ့ပင်ကြီးပေါက်ပြီးမကောင်းသေးတွေကြီးသီးလိုက်မယ်ဆိုတဲ့ဥစ္စာပြန်သံသေးရမရှိနဲ့တော့ဒီတိုင်းဖြစ်ရမှာပဲမှန်ပါပါဗျာတဘောပါကြမှန်ပါပါဩဘုန်းကြီးတကယ်ဓမ္မတွေအခုပဲရှင်းနေမြဲရအောင်အိုးမကောင်းသေးမကောင်းမွန်းတွေကိုစုံလို့ဖျာဒီကမောင်စုံသေးဘူးလားဗျာဝေးစားလို့ဟမ်ဝေးစားလို့ဝေးစားလို့ဘာမှလို့သေးတယ်လို့ပါဘာမှမလို့ကြတာဟုတ်တယ်ဓမ္မတို့သာဝတိဘူးဆိုဘူးမျိုးဘူးဟုတ်လားပြည့်စုံမရှိလို့ဘူးအိမ်ဟာမကောင်းလို့ဘူးအလိုအတိုင်းမပြည့်စုံလို့ဘူးဆိုတာဒီခန္ဓာတွေကသီးပွန့်လာတာကြီးပတ်ပြီးတော့မှန်ပါပါဗျာအဲဒီခန္ဓာကြီးကသီးပွန့်လာတာဟူတွေ့ရလဲနောက်ထပ်များပေါက်လို့ရှိရင်လည်းဥက္ကမောင်ပါရိဘာဘုံမှာပေါက်မလို့ဆိုတော့ပူသီးပူဝံ့မဲ့ပွန့်ဥ့မှာပဲမှန်ပါပါဗျာသဘောကျရပါပြီဒီပင်ကြီးကပြီးတာပွန့်တာတွေနောက်ဆက်များပွားဥ့မယ်ပြိုးကြဥ့မယ်စိတ်ကြဥ့မယ်ဆိုရင်ဖြင့်ဒီထဲကသီးလာတာ96ပါးယောဂဝေဒနာသီးတွေသောကပရိဒီဝဒုက္ခဒေါမနသီးတွေသရဗျာတိမရဏအသီးတွေခန္ဓာကြီးရဲ့သီးထွက်လာတယ်မှန်ပါပါဗျာဒါတွေကကြာပြီးအပင်ပေါဥ့မယ်ဆိုလို့ရှိရင်ဖြင့်ဒကာရမတို့ကျဲ့ပြီမင်္ဂလာရှိတဲ့အပင်တော့ပေါက်เสียမြင်မောင်းမြင်ပါဘူးဗျာမြင်သေးရလားမြင်ပါဘူးတကယ်ကိုပဲသာသမီမောင်အများပေါင်းဆိုတဲ့အဲသုတ်တံပို့ရတဲ့အသီးမျိုးသာပွင့်လာမယ်ပေါက်လာမယ်ဆိုတဲ့ဥစ္စာဥဝမသေးကြဘူးလားသိကြပါပါဗျာသဘောပါကြမှန်ပါဗျာဒါရင်ဘုန်းကြီးတို့ဒကာရမတွေဒီဒီပင်ကြီးကဒါတော့သိုးပါလားဆိုတော့သိတော့ပါဘူးခန္ဓာပင်ကြီးရတယ်ဟောဘာရေလောင်းလို့ကြီးပွားလာတာပါလေမှန်ပါဗျာဟိုဥက္ကမောင်တို့ကတဏှာနဲ့ဆူတောင်းတာဘူးမှန်ပါပါဗျာသိလို့တောင်းတာလားမသိလို့တောင်းတာလားမသိလို့တောင်းပါဟာဒါဖြင့်သူမျိုးစေ့ကိုကလည်းအဝိဇ္ဇာမျိုးစေ့ကြီးပဲမှန်ပါပါဗျာသူမျိုးစေ့ကအဝိဇ္ဇာမျိုးစေ့ကြီးဖြစ်ပြီးဒီကလာနေတော့မသိဘူးမသိတာဘာလို့ကြောင့်မသိပါလိမ့်မလို့မေးလိုက်ကြမှာနှလုံးသွင်းကမမှန်လို့သဘောကျပါပါဒါကမမှန်တာနှလုံးသွင်းမမှန်ပါဗျာဒါဖြင့်နှလုံးသွင်းမမှန်တာကမြင်းနဲ့ဒူးတယ်မသိတာကမျိုးစေ့နဲ့ဒူးတယ်မျိုးစေ့ကိုရင်အကူညီပေးနေတာကရေလောင်းနံနဲ့တဏှာနဲ့ဒူးတယ်အဲ့ဒီတဏှာကြောင့်ခန္ဓာပင်ကြီးတဏှာကဆူတောင်းတော့ခန္ဓာပင်တွေပေါက်လာပေါက်လာတော့ဥပင်နာပဲသိပြီးတည်လာ96ပါးယောဂဝေနာတွေရောသိပါပြီသောကပရိဒိဝဒုက္ခဒေါမနသတွေရောသိပါပါအမရေဒီပင်ကြီးအခုလည်းသီးတုံးပွင့်တုံးမဲ့ဒကာဓမ္မတို့မှန်ပါပါအဲမျိုးစစ်ကြရင်တော့ပေါက်လေဦးမဲ့ဆိုရလေသတိထားစမ်းပါမှန်ပါပါမျိုးစစ်ကြရင်ပေါက်ပါပါဗျာနောက်ကပေါက်ခဲ့တဲ့ပင်မောင်းကိုရေတက်နိုင်ရလားမှန်ပါပါဒီတကာဒီသီးတွေပွင့်နေတာဒီခါပေါက်မဲ့ဆိုရင်ဖြင့်ဒီခန္ဓာမျိုးပဲလာလေဦးမဲ့ဆိုတဲ့ဥစ္စာဖြင့်ညင်းစရာမရှိအောင်မှန်ရမှာပဲမှန်ပါပါသဘောပါကြဒါဖြင့်ငဃာရမတို့လက်ရှိခန္ဓာကြီးအသေးတွေအပွင့်တွေသွန်သုံးသွားအောင်ကမောင်ရေမြေပြင်မရမှန်ပါပါရောနေအာယောနိသောမနိကာရပြင်လိုက်မှပါသွားရင်အာယောနိသောမနိကာရသွားတော့မယ်မှန်ပါပါအဝိဇ္ဇာကလည်းဝိဇ္ဇာဖြစ်မှပဲနေရကြတော့မှန်ပါပါတဏှာကလည်းအလောဘဖြစ်မှဒါမှခန္ဓာစက်သိင်းတော့မှန်ပါပါသဘောပါကြဒါဖြင့်ငဃာရမတို့အဝိဇ္ဇာဘုရုကြောင့်လာတဲ့ုံမေတော့အာယောနိတောမနတိကာရကြောင့်နော်အာယောနိတောမနတိကာရကြောင့်အဝိဇ္ဇာဖြစ်တယ်အဝိဇ္ဇာဖြစ်လာလို့ရှိရင်တဏှာကမနေတော့ဘူးတဏှာသာရှိလို့ရှိရင်ခန္ဓာပင်ပေါက်ဖို့ရလဲဥက္ကမောင်မငင်းနဲ့တော့ငင်းမလို့သေးလားသမုဒိယသစ္စာရိဟူသောအကြောင်းတရားပေါ်ပေါက်လာရင်ဒုက္ခသစ္စာခန္ဓာပင်ကြီးကဝေရှားလာတော့တာပဲဘုရားဓမ္မတွေကြည်စမ်းတနေချာဥပိနဘေတိဘေတွေဝိုင်းပြီးဒီကလာကြီးထွားလာလိုက်တာကိုယ်ခန္ဓာကိုကြည့်လို့ရှင်မြငယ်မူငယ်ရုပ်တွေကိုရှာတွေ့ကြသေးရဲ့လားမှန်ပါဗျာအဲဒီခန္ဓာဒီပင်ကြီးဒီကားလဲဆိုလို့ရှင်ဖြင့်ဒီနေ့ဆွေးမြေ့ပြီးဒီကားလာလာတယ်ဆိုတော့သဘောကျပါပါသူ့ထဲမှာလဲဆွေးသဆွေးမြေ့နေတယ်သူ့ထဲမှာသောကပရိဒီဝဒုက္ခဒေါမနသတိခန္ဓာကြီးတွေမှာခဏခဏဒီသေးပွင့်နေကောမလာဘူးလားမှန်ပါဗျာအဲဒါတွေကအပင်သောကပရိဒီဝဒုက္ခဒေါမနသလာလို့ရှင်ဖြင့်နောက်အပေကောင်းအပေသေးတွေပွန်ဥမာတိဥမာတွေရှိသေးတယ်နော်မရှိပဲဘူးလားရှိပါပါဒီကကြပါဦးကေဒီခန္ဓာလေးကထွက်ပြီးကြရတဲ့အသေးပွင့်တွေဆိုရင်ပြုကမောင်လွဲပါလွဲပါဘူးမလွဲလို့ရှိရင်တော့ဘယ်ခန္ဓာကြီးကလာမလားမလာဘူးလာပါပါအဲ့ဒါကြောင့်ဒကာရမတို့ခင်ဗျားတို့အယုတ်ဆိုးနေတဲ့အချင်းရာကာရကဖြင့်တသံတရားလုံးတပည့်တယ်လို့ဘယ်လိုများနေခဲ့လို့ဘယ်လိုများထိုင်ခဲ့ပါလိမ့်မတုံးလို့ဆိုတာဒီနေ့ဖြင့်ပေါ်ပါပြီမှန်ပါပါဗျာနှလုံးသွင်းမှားတဲ့မြေပေါ်မှာမသိတဲ့အဝိဇ္ဇာမျိုးစိစိုက်ပြီးဒီကလာတဏှာရိဥသောရေရင်နဲ့လောင်းကြတော့ကိုခန္ဓာပင်တွေဟာတခါတော့ပေါက်လာဒီခန္ဓာပင်ကြီးကပေါက်လာပါဆိုတော့အဖြစ်လဲခန္ဓာကဒုက္ခသစ္စာ
ဒုက္ခသစ္စာတွေကပွားလေတဲ့ဟာလေဒုက္ခမောင်ရဲ့ဒုက္ခပဲဖြစ်မှာပဲမှန်ပါပါဘုရားဒုက္ခသည်ဒုက္ခဘင်ကြီးကသိပွင့်လာရင်လဲဒုက္ခတော့လာမှာမဟုတ်ဘူးမှန်ပါပါဘုရားဒုက္ခသည်ဒုက္ခဘင်တွေပဲအဲ့ဒီဒုက္ခသည်ဒုက္ခဘင်တွေကအောက်မြေပေါ်ကြပြီးအာယောနိသံအမေရိကာရမြေပေါ်ပြန်ချအောင်မယ်ဆိုပေါအောင်မှန်ပါပါဘုရားပေါက်ပဲဘူးလားမှန်ပါပါအာယောနိသံအမေရိကာမြေပေါ်ကြပြန်ပေါက်ရင်အရင်လိုပဲရောက်ရခင်းတဲ့တဏှာကလောင်းမှာပဲမှန်ပါပါလောင်းလို့ရှင်နောက်ကန္နာဘင်ကြီးရောမှန်ပါပါပေါက်ရင်သိပွင့်ပြီးကြလားအာယောနိသံအမေရိကာရမြေပေါ်ကြအောင်မယ်မှန်ပါပါဒီလိုနဲ့ပြိဋ္ဌာသမုပ္ပါဖြစ်သေးတယ်လို့ခင်ဗျားကဟောတယ်မှန်ပါပါတဘောကြကြ။ရပါပါဘုရား။အော်ဒီကဓမ္မတွေဒီလိုကိုယ်အကြောင်းကိုပြန်ပြောင်းပြီးဒီကလာမတွေးတော့ပါဘူးဆိုရင်ဖြင့်ခင်ဗျားတို့ဒီအမတန်မှအသိလိမ္မာနဲတဲ့ပုဂ္ဂိုလ်တွေလို့ဆိုရဲမဆိုရဲ။ဆိုရဲပါဘုရား။ gain ဒါဖြင့်အခုတတ်နိုင်တဲ့ခြေအနေဖြင့်ဘုန်းကြီးတို့ကလည်းအမိဖားတွေရှင်မင်းရကမတော်ဘူးဒီမရှိတော့ပြောပြပါမယ်တဲ့ဟောရီပင်ကြီးကနောက်ထပ်အသေးမပွင့်ဘူးအရေးကြီးတယ်။မှန်ပါဘုရား။သဘောကြ။မှန်ပါဒီပင်ကြီးကဒီပင်ကြီးကိုဒီကလည်းတောက်တက်သေးဖို့ပွင့်ဖို့သူ့ကိုတခါလည်းဘာမှမပြုစုဖို့သူ့ကိုမခင်တွယ်ဖို့ဒါသိရေးကြည့်လာပြီ။ရှင်းညာ။ရှင်းပါပြီ။ဒါဖြင့်ဒကာရမတို့ဒီပင်ကြီးကိုသိစေခြင်းလို့ရှင်ဖြင့်တဏှာရေးလည်းမလောက်နဲ့။သဘောကြ။မှန်ပါပါ။အဝိဇ္ဇာမျိုးစေ့လည်းမရှိစေနဲ့။နှလုံးသားမှန်နဲ့မြေလည်းမရှိစေနဲ့။သဘောကြ။ဒါဖြင့်ရေမရှိမျိုးစေ့မရှိရေမလောင်းတော့ဘူးရှင်ဒီပင်ဟာဘူကပေါက်ပါဦးမလားပေါက်ပါပါဘုရားဒါဖြင့်ယနေ့ကစပြီးကလည်းမြေကစပြန်လိုက်ရနှလုံးသွင်းမှားနေတာကြီးကိုနှလုံးသွင်းမှန်ပြန်လိုက်လို့ရှင်ဖြင့်အဝိဇ္ဇာကလည်းဝိဇ္ဇာဖြစ်မှာပဲမှန်ပါဘုရားတဏှာဆိုတဲ့ရေကလည်းအလောဘတော့ဖြစ်မှာမှန်ပါခန္ဓာကလည်းခန္ဓာကလည်းဒုက္ခသစ္စာကလည်းဒုက္ခသစ္စာဖြစ်ရတော့မှန်သဘောပါကြဗလားမှန်ပါဘုရားမြေကစပြင်ရမှာနော်မှန်ပါဗျာမြေကအာယောနိသမဏိကာရမြေကိုယောနိသမဏိကာရဖြစ်အောင်လုပ်ရမှာမှန်ပါဗျာအဲ့ဒီမြေရှိလေအဲ့ဒီမြေရှိလာပြီဆမဖြင့်ဝိဇ္ဇာမျိုးစေ့ကလည်းဝိဇ္ဇာမျိုးစေ့ဖြစ်ရမှန်ပါဗျာတဏှာရေမလောင်းတော့ပါဘူးလို့ဆိုဖြင့်တဏှာကအလောဘဖြစ်ရတပတ်ကြအဲ့ဒီကဲဆိုအလောဘဖြစ်ပြီဆမဖြင့်တရားဓမ္မတော့အလောဘဆိုတာခန္ဓာမလို့ခြင်းတာမလို့ခြင်းတာဆိုတော့ဘုန်းငါအစိတ်ခန္ဓာပင်ကြီးဟာအဲတခါတည်းသေးပြောက်ပြီးဒီကလာအမြင်နဲ့ကွာအသေးပွင့်နေနေတဲ့ကွာအလုံးစုံကိုရှာမတွေ့တဲ့စီမရောက်ပြီ။ကျပါပါအဲဒါနိဗ္ဗာန်ပဲဆိုတာသဘောကျ။ကျပါပါဘုရား။ဩဒါဖြင့်ဥပအောင်ဒုစရတော်တော်ရေးကြည့်ပါလား။ရေးပါပါဘုရား။ဒါဖြင့်အာယောနိသောမနတိကာရကိုဘာလို့ကြာမလဲ။ဘုရား။အဲယောနိသောမနိကာရလှုပ်လိုက်သေးတယ်ဖြင့်လေတဲ့ဒီကသီတို့ကိုမြတ်ရွှေတို့ဝိဇ္ဇာတော့ဖြစ်ရတော့မယ်ဝိဇ္ဇာဖြစ်လို့ရှိရင်ဖြင့်ဝိဇ္ဇာဉာဏ်ရောက်လာတဲ့ပုဂ္ဂိုလ်ကလိုခြင်းဆိုရဲရှိသေးရဲ့ရှိပါဘူးမလိုခြင်းတော့သူအလောဘဖြစ်သွားအလောဘဆိုတော့မလိုခြင်းတော့လာသည်နဲ့တပင်တည်းအလောဘဆိုတော့မလိုခြင်းတော့မဲ့ပဲမဲ့လာသည်နဲ့တပင်တည်းဒီခန္ဓာပင်ကြီးဟာဒကာဓမ္မတို့ပောက်ဖွင့်ပောက်ရေးရှိသေးရဲ့ရှိပါဘူးဗျာဩော်ဒါဖြင့်သတ်သိမ့်နဲ့ဤတော့ဖြင့်ရဘောလို့ဆိုရဲခြေနပ်ပလားခြေနပ်ပါဗျာဒါဖြင့်ဒီနေ့ဟောမယ့်တရားဒီဥက္ကမောအာယောနိသောမနတိကာရကိုယောနိသောမနတိကာရပြင်လဲရလို့ရှင်ကြံသုံးခုပြင်ကြံမလို့တော့မလို့ပါဘုရားလို့လေလားမလို့ပါဘုရားယာအာယောနိသောမနတိကာရကိုပြင်လဲရင်ဘယ်နဲ့တော့ယောနိသောမနတိကာရဖြစ်တော့အဝိဇ္ဇာမျိုးစေတယ်ဝိဇ္ဇာဖြစ်သွားလို့ပြီးသွားရောတဏှာရေလည်းမလောင်လို့အလောဘဖြစ်သွားပါဘုရားအလောဘဖြစ်လို့ရှင်အလောဘဆိုတာမလို့ခြင်းတာမလို့ခြင်းတာမဲ့ဖယ်မဲ့လာရင်းနဲ့ပြင်နေတယ်ဘုန်းကမကောင်းတဲ့ခန္ဓာမျိုးစိခန္ဓာဝင်ကြီးပေါက်ရောက်ပြီးဒီကလာစီကန်းနေနေရပါဘုရား။ကဲဒါဖြင့်ဒကာရမတို့အဝိဇ္ဇာကြီးအမြစ်ကိုဖြတ်ကျက်စုတော့ဘုရား။ဘာဖြတ်မှာအဝိဇ္ဇာကြီးပါဘုရား။ဒီကောင်ဒီနေ့အရေးကြီးတာပေါ့ဗျာ။အဲတော့အရင်တုန်းကတော့အဝိဇ္ဇာဖြတ်အဝိဇ္ဇာဖြတ်တဏှာဖြတ်လို့ပြောနေ။မဟုတ်ဘူးဒီနေ့ဟောမယ့်တရားကအဝိဇ္ဇာကြီးအမြစ်ဟာဘာလို့လဲ။အာယောနိသောမနိကာရ။အဲအဲ့ဒါကိုကျွတ်ကယောနိသောမနိကာရနဲ့ဖြတ်လိုက်လို့ရှင်အဝိဇ္ဇာဖြတ်ဖို့လည်းမလိုဘူး။မလိုပါဘူး။တဏှာဖြတ်ဖို့ကောမလိုပါဘူး။ဂိုင်းဒါဖြင့်ဒကာရမတို့ဩဒိဥ္စထူးထူးဆန်းဆန်းပါပဲလားဆိုတော့အင်ဂုတ်ထူကလာတာလို့မှာ။မှန်ပါဗျာ။သဘောကျကြ။ဘယ်ကလာပါလိမ့်။မလိုပါဘူး။အင်ဂုတ်ထူပါဠိတော်ကလာတာလို့ဒကာရမတွေကမှတ်ထားလိုက်တော့ဩတို့တသံတရားလုံးဟာဖြင့်
နှလုံးသွင်းပယ်တော့မှပန်ခဲ့ပါလားဆိုတာသိကြခဲ့သိကြပါဗျာ။တန်တရားရှိတာပဲလည်းရောက်ရှိကြပါလိမ့်။နှလုံးသွင်းပါခဲ့လို့ဥပါရင်လို့ဆိုရိုက်ပါတော့ဗျာ။ဘယ်နဲ့ဆိုကြ။နှလုံးသွင်းပါခဲ့ပါဗျာ။နှလုံးသွင်းမှာတော့မௌဒာကြီးပေါ်မௌပသမௌဒာဆိုတဲ့ဝိဇ္ဇာလာတာပေါ့။မௌဒာသိနေတဲ့ဝိဇ္ဇာလာတော့မௌဒာကိုပဲရမ်းခင်တဲ့တဏှာကလာပါအဲရန်ခင်တဲ့တဏှာလာလို့ရှင်ပဲရန်ဒုက္ခကြီးကလာတော့မှာပဲမှန်ပါပါဗျာမလာခြင်းမလာပါနဲ့ဆိုတော့ဒါလည်းရှိလို့မှန်ပါပါဗျာသဘောပါကြမှန်ပါဗျာကောင်းပြီဒါဖြင့်ယနေ့ဘာလို့ဟာရှင်နုရာရတော့ဖြင့်ယနေ့ဟောရတော့မယ်ရှင်နုရာရဟောရတော့မယ်ဆိုတော့သူဘာလို့နေတယ်ဆိုတဲ့အဓိပ္ပာယ်ယနေ့ရှင်းပါပြီမှန်ပါဗျာရှင်နုရာရသူဖြစ်ဖြစ်နေအတုပိရိကလာနေ냐တော့လဲနှလုံးသွင်းကမမှန်သေးတော့မဲ့ဖို့မရဘူးဘောကြဒါဖြင့်သူသည်သူ့ကိုနှလုံးသွင်းမှန်ပြင်ပေးဖို့မှန်ပါပါဥက္ကမောင်ရေးကြည့်ပြီရေးကြည့်ပါဓမ္မတို့ဘာပြင်ပေးရမလဲနှလုံးသွင်းမှန်ပြင်ပေးအဲအားလုံးတရားနာတဲ့ဓမ္မတွေလည်းအကုန်ပြင်ရမှာမှန်ပါပါနှလုံးသွင်းမှန်တော့ပြင်ရတော့မယ်မှန်ပါနှလုံးသွင်းမှန်လေးပြင်လိုက်လို့ရှင်အဝိဇ္ဇာချုပ်တော့လို့ဆိုဖို့လိုသေးလားမှန်ပါပါအဲတဏှာရုပ်သိမ်းတော့လို့ကောမလို့တော့ဘောခန္ဓာသိတဲ့သွားပြီတော့လို့ကောနှင်းစရာလိုသေးလားမှန်ပါပါခိုင်းဒါဖြင့်ဓဂာဓမ္မတို့နေရကြပါဘောနေရကြပါပြီနေရကြပါပြီတဲ့နှလုံးသွင်းမှန်ဖြစ်ဖို့အရေးဟာဖြင့်အကြီးဆုံးအရေးထားချက်ဆိုတော့မှန်ပါပါနှလုံးသွင်းမှန်ဖို့အရေးဟာအကြီးဆုံးအရေးလို့ခွန်ကြီးတွေဓဂာဓမ္မတွေမှတ်လိုက်စမ်းပါဩော်ဒီဥစ္စာအမှန်နာကြီးကြီးနဲ့ထောင်းတော့မှတန်ဇေယရေသောမြစ်ဖြတ်တာနှလုံးသွင်းမှန်ဖို့ပါပေါ်ကြပေါ်ပါဗျာ။တန်တရားရေတော့မြစ်ဖြတ်တာ။ဘယ်လိုမှမဟုတ်ပါဘူး။အရင်တော့ဝရဏမရရာဝိဇ္ဇာနဲ့တဏှာလို့မှတ်ထားကြတယ်နော်။အခုအဝိဇ္ဇာတဏှာဤတဲ့အရင်ကြတာတွေ့ထားတယ်။ဘာပါလိမ့်။အာရုံနဲ့။အာရုံနဲ့ကြောင့်အေကာရကြောင့်အဝိဇ္ဇာဖြစ်တာဟုတ်လား။အဝိဇ္ဇာကြောင့်တဏှာဖြစ်တယ်။တဏှာကြောင့်ခန္ဓာဖြစ်တယ်ဆိုတော့ဥက္ကမုံရှင်းလို့။ရှင်းပါ။မရှင်းသေးဘူးလား။ရှင်းပါ။အကြောင်းကျဆက်ကြည့်ကြမှနှလုံးသွင်းမမှန်တာဒီဒကာရမတို့နှလုံးသွင်းမမှန်တာနှလုံးမမှန်ခြင်းကြောင့်အဝိဇ္ဇာဖြစ်ရတယ်။ရှင်းမလား။နှလုံးသွင်းမမှန်ခြင်းကြောင့်အဝိဇ္ဇာဖြစ်ခြင်းကြောင့်တဏှာဖြစ်ခြင်းကြောင့်ခန္ဓာပင်ပေါ်ရတယ်ဆိုတော့ဒီလိုကဒီတဲ့ဘူရှင်းစရာမလိုတော့ဘူး။ဘာအောင်နဲ့နေရာကြရလား။ကာယအလုံးကာရမတွေတသံနေရာလုံးဒီခန္ဓာကြီးဘယ်တော့မှမပြတ်ခဲ့တာ။အခုအသေးခန္ဓာကြီးရှားပြီးဒီကာလအခုသေးတဲ့ဒုက္ခသစ္စာခန္ဓာကြီးကိုမရဏံပိဒုက္ခသစ္စာလို့ဆိုပြီးမသေးကြဘူးလားသေတာလည်းဘာသစ္စာလဲမရဏံပိဒုက္ခသစ္စာမရဏပိတော့ဇာတိပိဒုက္ခသစ္စာချက်ချင်းထိုင်ရတာမှန်ပါဗျာဇာတိဒုက္ခသစ္စာချက်ချင်းမလာဘူးလားမှန်ပါဗျာဩတရားဓမ္မတို့ဒီပခုံးပေါ်ကဒီထုတ်ကြလိုက်တော့ဟိုပခုံးဟိုဘက်ပခုံးပေါ်မှာအထုတ်တစ်ခုပေါ်ရောက်လာတော့သူ့ပခုံးနဲ့ဝင်နဲ့ပြတ်သေးရလားမှန်ပါဗျာအဲကောင်မောင်ကျင်းနပ်ကျန်တော့တတန်တရားလုံးဘယ်လိုများနေခဲ့ရအောင်။အိုဝန်တန်သမားဖြစ်နေနေခဲ့ရတယ်ခင်ဗျာ။ရှင်းမလား။တတန်တရားလုံးဘယ်လိုနေခဲ့ရ။ဝန်တန်သမားဖြစ်နေခဲ့ရပါ။သုတိခန္ဓာကြီးလည်းခြားရပါဗျာ။ဘာခန္ဓာထက်ထမ်းရ။ဇာတိခန္ဓာ။အဲပရိသေခန္ဓာကြီးပေါ့ဗျာ။ဇာတိပရိသေခန္ဓာကြီးဆက်မထမ်းရဘူးလား။ဇာတိပရိသေခန္ဓာကြီးထမ်းပြီးသရခန္ဓာကြီးကိုထမ်းပါဗျာ။အဲသရခန္ဓာကြီးထမ်းပြီးခါလကဲသရတော်လောက်ပါပြီဆိုတော့ဗျာတိခန္ဓာချက်ထမ်းအနာရုပ်ခန္ဓာကြီးကိုပုဂ္ဂိုလ်အမိနဲ့မထမ်းရဘူးလားအဲထမ်းပြီးရင်လည်းဗျာလည်းတဲ့မရဏခန္ဓာကြီးကိုခြားလဲခြားပြီးပါရောမရဏခန္ဓာကြီးထမ်းရင်တခါရကကမင်းနေရတော့သူပြီးခြားလိုက်တာပဲခြားပြီးဟိုဘက်ခန္ဓာဇာတိခန္ဓာပြန်ထမ်းတယ်ပံမေရခရီးတဲ့ဝန်တန်းသမားလူစင်းရဲ့အဖြစ်မှာဘယ်တော့မှလွတ်ခဲ့ကြတယ်ဒီတခါဖြင့်တရားဓမ္မတို့မလွတ်လောကျိုးစားဖို့အချိန်လေးရောက်နိဗ္ဗာန်မဲ့လူလက်ရှိကိုယ်ကိုယ်လည်းဝန္ဒံသမားကျွန်ဘွားကြီးမှလွတ်ကျင်တဲ့စိတ်ကလေးများပေါ်ကြမယ်ဆိုရင်ဖြင့်ခင်ဗျားတို့တော်တော်လေးတော်လာတဲ့ပုဂ္ဂိုလ်တွေပဲလို့ဆိုရမှာရှင်းကြရှင်းပါဘုရားမသိသေးတဲ့ပုဂ္ဂိုလ်ကခြေစံနတ်ခန္ဓာနတ်စုတောင်းဗြဟ္မာစုတောင်းစေကျိုရဲမှနတ်စုတောင်းတို့အိုဒီခန္ဓာပြီးဟိုခန္ဓာထမ်းရပါလို့ဤမှန်ပါပါဘယ်နဲ့တော့ငဲ့တရားဓမ္မတို့ခင်ဗျားတို့ကဘယ်နဲ့ပြင်နေတုံးဆိုတော့ကူလီတွေမနဲ့တိုင်ကြတဲ့ဒီပန်းလေးတခါတည်းသူတို့အိတ်များထိုးသလိုအိတ်ကြီးမှထိုးသလိုဒီနေ့ဖြင့်အောင်ပန်းပဲဆိုသူ့အောင်ပန်းကအထုံများများထမ်းဖို့ဘူးမှန်ပါပါခင်ဗျာ
ရင်းမိဗလားသူ့အောင်မင်္ဂပါပါလေထုတ်ပြန်ပါဘုရားအမရေဥက္ကမောင်ထိုးရင်သေးလားခင်မထိုးကြပါဘူးရင်းမိကြဗလားအဲတရားဓမ္မတို့စဉ်းစားကြည့်ပါမြင်လဲဓမ္မကအင်းမြင်လဲမှာအဲပန်းလေးပါလေထိုးလာတာဘယ်တော့ပါလိမ့်မြတ်မြတ်တည်အောင်ထုတ်ပြန်ထားအထုံမြတ်မြတ်တမ်းမြတ်မြတ်တည်အောင်လို့ဒီလိုပဲပဲမရောက်ဘူးလားရပါပါဘုရားကိုင်းဒါဖြင့်ဒီဥစ္စာသူ့မှာအဲ့ဒါမသိသေးတော့ဒါသူ့မှာမင်္ဂလာရှိတဲ့နေ့လေတောင်းအောင်မိလေမှန်ပါပါဘုရားဘယ်လိုများအောင်မိမင်္ဂလာရှိတဲ့နေ့ပါဘုရားအင်းခင်ဗျားတို့လည်းဘုရားရှိခိုးသွန်ပြီလူပြင်းနဲ့ပြေချင်းချင်းခံစားရပါလို့များသွားတောင်းတော့ဒီနေ့တော့ဘုရားရှိခိုးရတာမိမ့်မင်းရှိရှိရှိတာဒီလိုတော့လာတာမလာဘူးလားလာပါဘူးအင်းဘာလို့အထုံးများများထမ်းဖို့ဆူတော့ပြေချင်းလို့မှန်ပါပါဘုရားကုလီစုတောင်းပါစုတောင်းကုလီစုတောင်းတာဓမ္မတော့တောင်းကောင်းရလားမတောင်းကောင်းပါဘူးတဲ့သေချာစဉ်းစားပါဒီခန္ဓာကြီးအခုထမ်းနေရတာခင်ဗျားတို့အခုဘာမှဝေဒနာမရှိသေးလို့ဘာလို့လာလို့ပုပ်ပပပါရှိပါတယ်ပြောတာနည်းနည်းလေးခြေလေးခွင်ကြည့်ပါနည်းနည်းလေးအိုကြည့်ပါဦးကိုယ်ခန္ဓာကိုသိရတာကိုမောလိုက်တဲ့ဖြစ်ချင်းမောကြပဲဘူးမောပါတယ်အဲ့ဒီတော့ခင်ဗျားတို့ကဒီခန္ဓာကြီးတွေကားလို့ရှင်ဖြင့်ဥမာနာမည်ရှိတဲ့ပုဂ္ဂိုလ်ကနာမည်အခန္ဓာ၅ပါးခန္ဓာ၅ပါးအဲ့ဒီနာမည်ရှိတဲ့ပုဂ္ဂိုလ်ကဒီခန္ဓာ၅ပါးထမ်းနေတာဥမာဥက္ကမောင်ဆိုတဲ့ကနာမည်ပြည့်ညက်ရှိတယ်နော်ဥက္ကမောင်ဘာလို့လဲသူခန္ဓာ၅ပါးသူထမ်းနေတယ်ဘာလို့ပါဗျာဒီထဲကလည်းကိုယ်နာမည်နဲ့ကိုယ်ဘာလို့နေကြတော့မွေးတော့ခန္ဓာ၅ပါးဩော်တော့ဒီခန္ဓာ၅ပါးထမ်းရတာတရားဓမ္မတို့မလွယ်လှပါဘူးမလွယ်လှပါဘူးဒီခန္ဓာ၅ပါးဘာသက်သာတော်သူကားထမ်းတာတော့မေးပါဦးနောက်တခါဆူတောင်းတာတွေကလည်းသူဘာတာဘာထမ်းညင်လို့တော့မေးပြန်ဘူးဒုက္ခလေးထမ်းညင်လို့ပါဗျာဒုက္ခလေးစားထမ်းညင်လို့ရောဒါပြန်ခင်ဗျားတို့သမောကူလီတွေဒီတပြေပန်းကင်တယ်လို့ဖြစ်နေပါပေါ့လားဟမ်သမောကူလီတွေတပြေပန်းကင်တော့ဘာဖြစ်တော့အထုမြတ်မြတ်ထမ်းပြရစီဆူတောင်းတာဗျာမှန်ပါပါဟုတ်ပြီလားထမလားမလားတော့မပြောတော့ဘူးဗျာသူ့တော်တဲ့မင်းလာယူတော့မှာပဲဒီနေ့တော့ဖြင့်လက်ပြန်းပြဝင်လိုက်မယ်ထင်တယ်လို့ပြောတယ်သူ့ပေါ်မြတ်ထုတ်ကြည့်ပဲကိုယ်ကလည်းတခုမှမပါဘူးပါရလားမှန်ပါပါဘောပါကြဗလားကြောက်เสียရလားသိကောင်းပါတယ်ဆိုတော့တရားဓမ္မတွေကရှင်းမလားအိမ်မှာခင်ဗျားတို့ခန္ဓာကြီးကလည်းကိုယ်ပိုင်ခန္ဓာလားအနတ္တလားအနတ္တပါဗျာโย่โกถုံเมียหอกกะละบ่ครับครับอ๋อกะเมียละกูลีบาเว่ไม่ทุบบ่ดาธรรมอะกูท่านอะไม่จินัตตะเนี่ยซ้อนไล่กวนไล่เนี่ยสุตองไปกะระณวะจิงๆท่านอ่ะบาเลยปาติครับอดอซู้นี่แหละครับบาสุตองจ้ะกูลีสุตองจ้ะครับมาเป็ดมาไม่ซื้ออีกมันเนี่ยเปียกูลีสุอ่ะอล่วยซุ้มบ่ถูกล่ะกูลีสุเราอล่วยละเว่เสียด้วยมันน่ะธรรมะกูลีสุสรว่าบรรพาต้องน่ะตรงสรหริตนาก็ต้องน่ะครับကမ္မဘုရားတောင်းတနာဘယ်နှစ်ယောက်တောင်းတာလဲဟောဒီမသိလို့တောင်းတာတပည့်ကြမသိတာဘာလို့မသိတာနှလုံးသားကမမှန်ဘူးနှလုံးသားမမှန်လို့မှန်လို့ဒါလောက်တောင်းပြစ်တာရေးမိဗလားအဲဒီကရှိဘာများဖြစ်ခြင်းသာသေးတုံးဘာမှမဖြစ်ခြင်းဘူးတော်တော်လေးတော့ပါလာပြီဟမ်စကြဝဠာမန္တမြမအစရှိသည်တို့ဖြစ်ခြင်းလို့ရှိရင်ဖြင့်လူပြေဝန်ုပ်ကလေးချပြီးကာလဝန်ုပ်ကြီးထမ်းရပါလို့ဤမှန်ပါပါတပည့်ကြဝန်ုပ်ကလေးချပြီးတော့ဝန်ုပ်ကြီးထမ်းရပါတောင်းကောင်းမတောင်းကောင်းစဉ်းစားကြတောင်းကောင်းပါအဲ့ဒါမသိတော့ခင်ဗျားတို့မသိတော့ဩလူပြေတဲ့နတ်ပြေချမ်းသာတယ်လို့ထင်တယ်တဲ့နတ်ပြေတဲ့မြမပြေချမ်းသာတယ်လို့ထင်တာဒီအယောနိတော်မနတိကာရခေါင်းဆောင်နေတယ်ဆိုတော့ဥက္ကမပေါ်ပြီပေါ်ပါဘုရားပေါ်သေးဘူးလားပေါ်ပါဘုရားဘယ်သူခေါင်းဆောင်နေတယ်အယောနိတော်မနတိကာရအာယောနိတော်မနတိကနှလုံးသားမှားပြီခင်ဗျားတို့ဘုရားရှိခိုးများသွားပြီနှလုံးသားများမှားလိုက်ပြီမှန်ပါဗျာဥက္ကမဘယ်ရှိသွားမှာဘုရားရှိခိုးသွားမှာပါဘုရားရှိမှာတခါလေလူစည်းစိမ်နတ်စည်းမြတ်ပါစည်းနိဗ္ဗာန်မြတ်မိစာကြအချင်းချင်းခံစား၍ဆိုတော့ဩတပည့်နေရာမှားတာကတော့ခင်ဗျားတို့ကိစ္စမရှိဘူးသူတော်ကောင်းရှိသွားမှာတယ်မဆိုးရဘူးလားတပည့်နေရာမှားလို့ရှိရင်တော့ကိုယ့်အကူမှားနေတာလူမသိသူမသိစင်လားရေးမကြည့်ပါဘူးအခုအတူမရှိတဲ့ကိုရရေးရှိမှသွားပြီကိုရရေးယုံမုန်းတာကိုခင်ဗျားတို့အတင်းအာရမဇွတ်တောင်းနေတာနဲ့ကောမတူဘူးလားတူပါဗျာအမှန်လားသိုးဝနေတဲ့အိဗယ်ပေါ်ကလားပေါ်ပါဗျာအဲ့ဒါဘယ်သူလက်သက်ရှာစမ်းအာယောနိကအာယောနိကမနတိကာရကြောင့်အာယောနိကမှနှလုံးသားမှာပြီနှလုံးသားမှာတော့မသိဘူးမသိတော့တောင်းရော
တောင်းတော်ဒီခန္ဓာကြီးကိုရတယ်ဆိုတာသဘောကျအဲ့တော့အခုတောင်မှခန္ဓာဒဏ်ရာကြီးခန္ဓာကြီးထမ်းရတာကျက်စီမင်္ဂလာမရှိဘဲနဲ့နေတာသိရသားနဲ့ဥက္ကမောနောက်ခန္ဓာတောင်းမယ်ဆိုလို့ရှိရင်ဒီတဲ့အယူတော့ရှားမတွေ့တော့ဘူးကွာမှန်ပါပါဘုရားသဘောပါကြဒါကလက်ရှိခန္ဓာကြီးခင်ဗျားတို့သိသိချာချာစဉ်းစားကြည့်ကြပါလားတဲ့ဘယ်လိုထားလို့မှကောင်းတဲ့ခန္ဓာလို့ဆိုရရဲ့ညာအိယာဘုမမွေရမျိုးမျိုးခြုံတယ်မျိုးမျိုးနဲ့ထားထားတဲ့တဲကနေပြီးကာလဘူဖောက်တာဘောက်ဘူးလားဟုတ်ပါဘူးပူပြန်ပြီလေအိုက်ပြန်ပြီလေဇောင်းခွာအောင်လေဟုတ်လားဘုကလင်းဦးလေးဒီဘက်လင်းဦးလေးနဲ့မနီသူ့ထမ်းထားတဲ့ပုဂ္ဂိုလ်အဖြစ်သူ့ကိစ္စပဲလုပ်နေရတယ်နဲ့ဥက္ကမောင်ပြီးသေးရဲ့ပြီးပါဘူးဗျာသဘောကျ?ကျပါဗျာ။အဲ့ဒါဘာတန်ကျက်တင်နေတာတော့ဆိုတော့ဟောဒီကအာယောနိသောမနတိကာရိုက်တန်ကျက်တင်။မှန်ပါဗျာ။ရှင်းမလား?ရှင်းပါဗျာ။ဘာတန်ကျက်တင်နေတာတော့နှလုံးသွင်းမှားနေတာ။နောက်ဘဝကနှလုံးသွင်းမှားခဲ့တာ။ဒီဘဝနဲ့ခင်ဗျားတို့ကဘုရားရှိသွားမှားအောင်မယ်ဆိုတော့အတော်ဆိုးတယ်။ဆိုးပါဗျာ။မဆိုးဘူးလား?ဆိုးပါဗျာ။ဘုကမဘယ်ရှိသွားမှားလိမ့်ဆိုဘုရားရှိမှာသွားမှားပါလားဘုရားရှိမှာသွားမှားတယ်ဆိုတော့ဘုရားကလည်းသူပြောရှာခင်ဗျားတို့ချက်ချက်သတိထားနားထောင်ပါဒါလူဘဝနတ်ဘဝဗြမဘဝဟိုတဲ့ငါမျက်စိတမိတ်လောက်တယ်တခါမှဗဇက်ထဲမှာကောင်းနေလို့မချင်းမမှုတဲ့မျက်စိတမိတ်တောင်မချင်းမမှုတဲ့အင်္ဂုတ္တဗာလိတော်မှာလာရနော်မျက်စိတမိတ်ဘဝကိုငါရမချင်းမဘူးကွာတော့ဘုရားဖြစ်တဲ့နေကစပြီလုံးဝမပြောဘူးပြောတာပါပဲတပည့်ကြတိုင်းကိုတော့ကမပြောဘူးမယ်တပည့်တွေကအရွယ်တိုက်တောင်းအောင်ဒီလိုပဲမရဘူးလားရလားကိုတော်ကြီးကတော့မပြောဘူးပဲလေခင်ဗျားတို့ကဘယ်လိုလဲအရွယ်တိုက်တောင်းမယ်ဆိုတော့အမှတမညာလူတွေမဟုတ်ဘူးဒေဝရမျိုးတွေဖြစ်နေတယ်ရှင်းမလားအမှန်ဆိုရတယ်ဆိုတော့ပေါ်လားပေါ်ပါဗျာအိုင်ဒါဖြင့်တရားဓမ္မတို့ဘယ်နဲ့ကြောင့်ဒီအရွယ်တိုက်တယ်ဒါပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်အရွယ်တိုက်တာကတဏှာဘူးဒီတဏှာဘယ်နဲ့ကြောင့်မသိလို့ဖြစ်အရွယ်တိုက်တာမသိတာပါလို့မသိတော့အဲလိုကြောင့်မှားတာနဲ့မသိတာပဲပေါ်ကလားဒါဖြင့်ခင်ဗျားတို့တသံနေရာလုံးနှလုံးသွင်းမှားတဲ့မြေပေါ်မှာမသိတဲ့အဝိဇ္ဇာမျိုးစေ့ဆိုင်ပြီးတဏှာရေလောင်းလို့ခန္ဓာဝင်းကြီးပေါက်လာခဲ့တယ်တပတ်ကြခန္ဓာပင်ပဲခန္ဓာပင်ဘယ်နဲ့ကြောင့်ကြီးပွားလာတယ်ဆိုတဏှာကြီးကတည်လောင်းတာလောင်းတာပေါ့ဗျအချိန်ချင်းပြည့်ရပါလေဆိုတော့ဘယ်တော့လောင်းမှုများသဘောကျလားအချိန်ချင်းပြည့်ရပါလေဆိုတော့တဏှာကြီးဘယ်နှခါလောင်းများဘယ်နဲ့ကြောင့်တော့လောင်းပြပါလေမလို့ဆိုတော့မျက်စိမမြင်လို့လေအဝိဇ္ဇာကြောင့်သဘောကျဘယ်နဲ့ကြောင့်မျက်စိမမြင်လို့ဆိုတော့ပါပါလေအဝိဇ္ဇာပဲဆိုတော့သိကြဗလားဘယ်နဲ့ကြောင့်ဒီအဝိဇ္ဇာလဲဇုံလုံးကဖြစ်နေပါလေမလို့ဆိုတော့အိုးနှလုံးသွင်းကမှားခဲ့ပြီနှလုံးသွင်းကမှားခဲ့သဘောကျဒါဖြင့်ယူလဲယူပြန်မမြင်လဲမမြင်ပါဟုတ်လားတကယ်တော့ဒီကအာယနိသမဏိကာရကအယူအဝိဇ္ဇာကမမြင်တာတဏှာကရမ်းပြီးဒီကလာလိုချင်တာရမ်းလိုချင်တဲ့အတွက်မဟုတ်တဲ့ခန္ဓာကြီးရနေတယ်ဆိုတာတသံတရားလုံးမဟုတ်လားဟုတ်ပါဘူးဗျာဒါဖြင့်ဒီကရမတို့ဘာပြင်မအပြင်အစ်စ်ရမယ်ဆိုတာကိုပေါ်ရပါဘူးဟုတ်ပါဘူးကဲဥပါရင်ဘာပြင်မလဲနှလုံးသွင်းပါမှုကိုနှလုံးသွင်းမှမှုပြင်ကြဆိုတော့ဟုတ်ပါဘူးဗျာရှင်းပြီနော်ရှင်းပါပြီကဲဥက္ကမဘာပြန်မလို့ခင်ဗျာကနှလုံးသွင်းမအောင်ပြန်မအောင်ပြန်အဲနှလုံးသွင်းမအောင်ပြန်လိုက်လို့ရှင်အဝိဇ္ဇာချုပ်တဏှာချုပ်ခန္ဓာချုပ်ရှင်းမလားရှင်းပါနှလုံးသွင်းမှန်လို့ရှင်အဝိဇ္ဇာချုပ်တဏှာချုပ်ခန္ဓာချုပ်သဘောပါကြဂိုင်းဒါဖြင့်ဒကာဓမ္မတို့ကိုကြောင်းဖြင့်တသံတရားလုံးကလည်းသိခဲ့ပါပြီမသိကြသေးဘူးလားသိပါပါအင်းဘာနဲ့ဒီလာခဲ့တာဆိုနှလုံးသွင်းမနှလုံးသွင်းမှာပြီပါတော့မသိတာအုပ်ချုပ်မသိတာမသိတဲ့မျိုးစေ့ဆိုင်မသိတဲ့မျိုးစေ့ဆိုင်ပြီးဒီကလာတဏှာရည်ကြီးလောင်းပါရေအပင်ပေါက်လာပါလေအင်းခန္ဓာပင်ကဘာသစ္စာဒုက္ခဒုက္ခအင်းဒီကမင်းကြီးပေါက်လာတော့ဒီခန္ဓာပင်ကြီးကြီးနောက်ခန္ဓာပင်ပေါက်ခြင်းနဲ့တဏှာရည်တောကရည်ပရိဒေဝရည်ကိုမလာဘူးလေဒါပြန်ဒီစိတ်ပင်ကြီးကပေါက်ပြီးစိတ်မျိုးစေ့တွေကြကြရကန်နေပြန်ပေါက်ပေါက်ရကန်နေပြီးကလာသီးပြန်ပွင့်ပြန်ပေါက်နေတော့ကျတော့မှာဖြင့်အစိတ်ဆက်ပြတ်เสียရှိသေးရဲ့ပေါ်ကြပါလားဒါဖြင့်ဒကာရမတို့အရင်ကြကြတရားတော်ဖြင့်ခမုံတွေ့ပါပြီဗျာမှန်ပါပါဗျာ
အဲဥပါဝင်ရဘယ်ဟာပြင်ကြမလို့အာရဏောပါဘုရားအဲနှလုံးသွင်းမှမှုကိုနှလုံးသွင်းမှမှုလို့ရတော့မယ်တရားဓမ္မတို့ရှင်းပြီနော်ဘာပြင်ကြနှလုံးသွင်းမှမှုကိုနှလုံးသွင်းမှမှုပြင်ရမှာအဲနှလုံးသွင်းမှတာကိုနှလုံးသွင်းမှမှုပြင်ရလိမ့်မယ်ဆိုတော့တရားဓမ္မတွေဒီတစ်လုံးနဲ့ပြင်လိုက်တာနဲ့အဝိဇ္ဇာလည်းချုပ်တော့လို့ဆိုဖို့မလို့တဏှာလည်းချုပ်တော့လို့ခန္ဓာလည်းယုတ်သိမ်းတော့လို့အော်ဒါဖြင့်အရင်ကြကြဒီတလုံးကိုပိုင်ဖို့ပဲအရေးကြီးတော့တယ်ဆိုတာဒကာတော်မကြီးပေါ်ပါပြီဗျာပေါ်သေးဘူးလားကဲဒါဖြင့်စိတ်ချလက်ချပဲနှလုံးသွင်းမှန်တဲ့နေ့ကိုဘုန်းကြီးတို့ခေါ်တော့မယ်နော်နှလုံးသွင်းမှန်မယ်ဆိုတော့နှလုံးသွင်းမှန်အောင်ဘုန်းကြီးတို့မနေ့ကဝတ္ထုကိုပဲပြန်ပြီးကြလားနှလုံးသွင်းမှားနေလို့ဒုက္ခများမှာကြားနေတဲ့ဥစ္စာနှလုံးသွင်းမှောင်လောက်ကြအောင်တို့ဆိုတော့ဒကာရမတွေလည်းကိုယ်တဏ္ဏဖြစ်စဉ်လေးကိုသိအောင်လောက်ကြအောင်စို့နော်ကိုယ်တဏ္ဏဖြစ်စဉ်ကိုကိုမသိရင်နှလုံးသွင်းမှားမှာပဲမှန်ပါဗျာဒါနဲ့ဒါဖြင့်ဒကာရမတို့အိမ်မှာခင်ဗျားတို့ဒီကနေ့ပြန်ပြီးတွေးတာပေါ့ခင်ဗျားတို့အတွင်းပစ္စည်းလေးထားတဲ့နေရာပြန်ပြီးဒီကလာတွေးလိုက်တဲ့အခါဒီနေရာလေးထားတာပြဏမရှိသွားပြီဆိုတော့ဒီကမနှောချင်တယ်ဘုမအတွင်းပစ္စည်းထားတဲ့မြင်တော့မြင်ရတာမဟုတ်ဓမ္မယုံနဲ့သွားတိုက်ဓမ္မငါသွားတိုက်တော့ဩရေရှိအာကိုရမှာဒါလေးတော့ကိုကြောင့်မင်းသားလေးရှိသေးတာပဲဆိုတော့ဝန်တာလုံးကြီးကဒီမှာပေါ်တယ်မပေါ်ဘူးလားပေါ်ပါဗျာဝန်တာတဲ့စိတ်ကလေးရပေါ့ဗျာဒီကမနှောချင်တယ်ဘုမကိုဦးဇာမင်းသားထားတဲ့ပစ္စည်းလေးနဲ့ဒီကနေ့တွေးလိုက်တာဟုတ်လားနော်တွေးလိုက်တော့ဒီကနေ့ပြေးဒီကလာမှန်းလိုက်တော့တွေးစိတ်ကလေးမပေါ်ဘူးလားဟုတ်ပါဘူးအဲဒါဓမ္မယုံဒီကမနှောကြည့်နှစ်ခုတိုက်မိတာနဲ့တွေးစိတ်ကလေးပေါ်တယ်ဒါတွေးစိတ်နော်ဒကာဓမ္မဟုတ်ပါဘူးတွေးစိတ်ကလေးပေါ်တော့ဒကာဓမ္မတွေကအင်းဒါလေးကြည့်တယ်တွေးစိတ်ကလေးပေါ်တဲ့အခါကြလို့ရှင်ဒီရင်တွေးစိတ်ကလေးကသူကြီးပေါ်တာမဟုတ်ဝေဒနာသင်ညာသင်္ခါရနဲ့တော့နာမခန္ဓာ၄ပါးပေါ်တာပေါ့ဗျာမပေါ်ဘူးလားပေါ်ပါဘူးအင်းတွေးစိတ်ကလေးဘောရနာမခန္ဓာဘယ်နှပါပါလဲ၄ပါးပါဒါနဲ့ခန္ဓာ၄ပါးပေါ်မှန်ပါဗျာခန္ဓာ၄ပါးပဲမှာပေါ်ပါသရုံးဆိုတော့ဟရိယဝတ္ထုပေါ်မှာသွားပေါ်မှန်ပါဗျာဘောနဲ့ဟရိယဝတ္ထုပေါ်မှာသွားပေါ်တယ်ဆိုတာကသဘောကျမှန်ပါဗျာဟောဒါဖြင့်ဘောနဲ့မှာခန္ဓာ၅ပါးပေါ်ပြပေါ်နေနာမခန္ဓာက၄ပါးအင်းဟရိယဝတ္ထုယူပက္ခန္ဓာက၅ပါးပေါင်းလိုက်တော့၅ပါးဩဒီခန္ဓာ၅ပါးဒကာရမတို့အရင်ကပါရလာခုမှပဲတွေးလိုက်တာနဲ့ပေါ်လာတယ်ဝိနည်းပါဘုရား။အော်ဒီကံ၅ပါးဟောင်းတော့သိလားလို့မေးချက်စမ်း။အသိကံ၅ပါးဆိုတော့သိကြပါလား။သိပါပါဘုရား။အဲအသိကံ၅ပါးဒီထက်ငါလားသူလားပုဂ္ဂိုလ်လားတတ်တော်ယောက်ျားတွေလားမိန်းမတွေလားစဉ်းစားစမ်း။ဟုတ်ပါပါဘုရား။ပါပါဦးနော်။မှန်ပါပါဘုရား။ဒီကံပါသေးလား။ပါပါဘုရား။အဲဓမ္မဓမ္မယုတ်ခန္ဓာ၅ပါးဆိုတော့ဓမ္မပေါ်တာပဲ။မှန်ပါဘုရား။သဘောကျလား။ကောင်းပြီဒါဖြင့်တွေးတဲ့အခါကျလို့ရှိရင်တွေးလုံးကြီးဥတော့ဝေဒနာသညာသင်္ခါရနဲ့ဖြစ်တော့ဝေဒနာဖြစ်เสียတဏှာလိုက်တာပေါ့ဗျာဟုတ်လားတဏှာနဲ့စိတ်ထဲကလည်းသိဝန်းမသာဘူးလားအင်းဒီဟာလေးတော့ပြန်ဘယ်ကိစ္စကြုံကြုံကျုပ်ဒီထုတ်တော့မဖြစ်ဘူးဥပါဒဏ်ကလာလေတဲ့မလာဘူးလားဘာကြောင့်မဟုတ်ဘူးဆိုတော့ခင်ဗျားတို့ကဥစ္စာမင်းသက်ထားတဲ့ထုတ်ဘူးဗျာဈေးမီဘလားခင်ဗျားရှိဘယ်ချာဘယ်ချိန်ကျမှသုံးမှာတော့အင်မနာဦးမမစားနိုင်မှဒီဥစ္စာဝယ်မယ်ပြောတာမစားနိုင်မှရှင်းပြီလားမစားနိုင်တော့ဘူးဆိုလို့ရှိမှသုံးမယ်ကိုဗျာဟာမစားနိုင်မှသုံးတော့ဘယ်ဘာကျေးရှိသေးတုန်းရှိကောရှိသေးရဲ့လားအဲ့ဒါတရားဓမ္မတွေဘုန်းကြီးကခဏခဏဥက္ကမောင်သတိပေးတယ်မှန်ပါပါအခုရှိအိုမရှာနေတယ်ပြီဟိမ50ကျော်30ကျော်မှရှာနေတယ်ပြီဟိကဘာလို့ဖို့တော့အိုတော့စားဘူးအခုအသက်ဘယ်လောက်ရှိပြီတော့မေးမနဲ့ဖြေကြဘုဒ္ဓတန်နဲ့ကိုဖြေရမှာပေါ့လေဗျာ80ကျော်ဖြင့်80 50ကျော်ဖြင့်50ဟုတ်ဒါအပြူပဲလားလို့မေးကြည့်ဦးငါလည်းကိုလာပါဘူးဗျာသတ်စားပါလားလို့ဆိုတော့ဘယ်နဲ့ပြောမဟုတ်သေးလို့ဆိုတော့ကိုကိုကမအိုရပြူတယ်ဆိုတာမသိတော့တရားဓမ္မတို့ရှေ့မခက်ဘူးလားသာပြောအဲ့ဒီကျတော့အိုဖြုတ်ပြီးရှေ့ခက်ရှေ့သွားတော့โอ้รับชุบไล่ได้มาชุบกูล่ะชื่อขึ้นมาซูลูกเดี๋ยวมาอุกมาชายอายุไม่ใช่หรอกเล่าดิตาครับๆตบอปาจ้ะครับๆだเพียงธรรมะรู้ดาเลยชื่อนี่แล้วชื่อนี่ไรตนาก็บ้านน่ะตนาครับตนา
ခင်နော်မှန်ပါဘူးဥပါရံလေးရတဲ့ဒါလေးကိုပြန်ထိမခံနိုင်ဘူးဆိုပြီးကာလဘယ်ကိစ္စမျိုးကြုံကြုံဥပါရံကမဆွဲလာမှလားမှန်ပါဘူးအဲကာယကံဝစီကံနဲ့ဒါလေးကိုဖြင့်တဲ့ကာယကံနဲ့လဲအဲတရားလေးကာယကံနဲ့လဲသွားကြည့်တဲ့ဒါလေးဘာလေးကာယကံနဲ့သွားဖွင့်လိုက်ဝစီကံနဲ့လဲဒါလေးဟာရှိသားပဲမနောကံနဲ့လဲစိတ်ထဲကတရားလေးရှိနေပူစရာမလိုပါဘူးပူစရာတော့မလိုတဲ့ခန္ဓာကတော့သိမဟုတ်တော့ဘူးမှန်ပါဘူးခန္ဓာဟုတ်သေးရဲ့လားမဟုတ်ပါဘူးဘဝမဟုတ်ပါဘူးခန္ဓာဟုတ်သေးရဲ့လားမဟုတ်တော့ဘူးတော့မဟုတ်ပေမဲ့လည်းခင်ဗျားတို့ဒီဥစ္စာသည်ဖြစ်စဉ်တိုင်းတော့ဖြစ်နေတယ်ဆိုတာကသဘောကျကျပါတယ်ခိုင်းတာဖြင့်အခုပြောကျင်တာကတော့ဒကာရမတွေတော့တံဝေကလည်းပေါအောင်လို့ပါရှင်းသေးတော့ပထမတွေးလုံးပေါ့မှန်ပါတွေးလုံးပေါ်တာလည်းပုဂ္ဂိုလ်သတ္တဝါဟုတ်ကဲ့လားမဟုတ်ပါဘူးဟောဓမ္မတစ်မျိုးဒီတွေးလုံးချုပ်သွားပြီးတဲ့ကာလဒကာရမတွေတာယာရံပေါ်ဘူးလားမဟုတ်ပါဘူးအဲဝေဒနာပစ္စယတဏှာပေါ်တော့နော်အင်းတရားရာလေးချုပ်သွားပြီးကလေးတဏှာပစ္စယဘာပေါ်တော့ဥပါရံပေါ်တယ်ဆိုတော့ဩဒါပရမတ္ထဓမ္မတွေပေါ်နေတာပဲအင်းဒုက္ခပရမဒုက္ခရောက်သွားတဲ့တရားဒုက္ခဖြစ်ပြီးဒုက္ခချုပ်သွားတယ်ဒုတိယဒုက္ခဖြစ်ပြီးဒုက္ခချုပ်တာပေါ်ပြန်တာပဲတတိယဒုက္ခဖြစ်မဲ့တရားမပေါ်လာဘူးလားဥပါရံလည်းချုပ်သွားတာပဲတရားဓမ္မတွေမင်းချုပ်သွားတာသူလည်းဒုက္ခသစ္စာမို့ဒုက္ခချုပ်သွားတာပဲပြောသွားတာပဲသဘောကျအဲကာယကံဝစီကံမလာဘူးလားဒီကံတွေကံပြုတ်ပြီးဘာဖြစ်သွားပြန်လဲဟုတ်ပါဘူးအဲကမ္မဘဝဖြစ်เสียဇာတိလာပြန်တဲ့သေဒီချမ်းမဲ့နေဇာတိလာကံနဲ့ဇာတိဖြစ်ပြီးတော့ချုပ်ပါဇာတိချုပ်သွားတာပဲပြီးတော့ဇရာလာတာပဲမလာဘူးလားဟုတ်ပါဘူးအင်းဒါဖြင့်ပုဂ္ဂိုလ်သတ္တဝါတွေဒီထဲပါသေးလားဟုတ်ပါဘူးကြည့်လေဝဝေဒနာတဏ္ဏဥပါဒံကံဇာတိဇရာမရဏဟုတ်လားဒါဖြင့်ပရိစ္ဆေသမုပ္ပါဒ်တရားတွေသာရှိပါလားဘာတရားတွေသာရှိပါလဲအဲပရိစ္ဆေသမုပ္ပါဒ်တရားတွေသာရှိတယ်သုတိဓမ္မပြီးတော့ကိုပရိစ္ဆေဓမ္မလာတာပဲတပတ်ကြလားရှင်းကြပါလားဒါဖြင့်ဒကာဓမ္မတွေသဏ္ဍာန်ဘယ်ချိန်မဲ့ဘာဖြစ်ဖြစ်ပရိစ္ဆေသမုပ္ပါဒ်ဓမ္မတွေပဲဖြစ်တယ်မှန်ပါပါဘုရားဘယ်လိုဆုံးမဲ့ချက်လဲပရိစ္ဆေသမုပ္ပါဒ်ဓမ္မပါပဲတစ်လုံးနဲ့မှန်ပြီတဲ့နှလုံးနဲ့မှန်ပြီဒကာဓမ္မတို့နှလုံးနဲ့မှန်လို့မှန်အောင်ဆိုတော့ပထမဖြစ်တယ်လေခန္ဓာအာယုန်နဲ့ဒီဘဝင်ကြီးနဲ့တိုက်ပြီးအာယုန်ဓာတ်ကြောင့်ဖြစ်တဲ့အဲဒါမနောစိတ်တစ်မျိုးပဲသဘောကျပုဂ္ဂိုလ်သတ္တဝါဟုတ်ကဲ့လားဟုတ်ပါဘူးနောက်ဒါချုပ်တော်ပြီးလိုချင်တာလေးလာပြန်တော့လဲအဲခင်တာလေးလာပြန်တော့လဲလက်ခင်တာဓမ္မတစ်မျိုးပဲဟုတ်ပါဘူးပုဂ္ဂိုလ်သတ္တဝါဟုတ်ကဲ့လားဟုတ်ပါဘူးအဲခင်တာဓမ္မချုပ်တော်ပြီးဥပါရဏဓမ္မလာပြန်တော့ဘောဒကာဓမ္မပုဂ္ဂိုလ်သတ္တဝါမဟုတ်ပါဘူးအဲဓမ္မတစ်မျိုးလာတာပဲဓမ္မကြီးရှက်မလာဘူးလားဟုတ်ပါဘူးအဲတော့ဖြင့်သုတိသေးကြပါစို့ကံဖြစ်ပြီးသေးသေးရကနေသေးတဲ့သုတိသုတိဓမ္မပေါ်မှာပဲသုတိဓမ္မပြီးဘာဓမ္မလာတော့ပရိသေဓမ္မလာမှာဓမ္မလာပါဘူးဒါပြန်ပါလာရရှိသေးတယ်ဒါပြန်တရားဓမ္မတို့ပန္နာ၌ပုဂ္ဂိုလ်သတ္တဝါပါရဲ့လားမပါဘူးဆိုတော့သေးကြလားသေးပါဘူးဘာတွေတော့ခဏခဏပေါ်လေးရှိပါလေပရိသေဓမ္မပါတယ်အဲပရိသေဓမ္မပါဓမ္မတွေတော့ပေါ်လေးရှိတယ်ဆိုတာသဘောကျဒါဖြင့်ဘယ်ချိန်ကြည့်လိုက်ကြည့်လိုက်ဒီဓမ္မဖြစ်ပြီဒီဓမ္မချုပ်တာပဲတွေ့မှာမှန်ပါဗျာဒီမှာဘာတွေ့မှာလဲဒီဓမ္မဖြစ်ပြီဓမ္မကချုပ်တာအဲတကူသောဓမ္မပေါ်တကူသောဓမ္မချုပ်ပေါ်ဗျာမှန်ပါဗျာဒါပဲဒါတွေတော့လဲနေတော့မယ်ဆိုတာမသေးကြဘူးလားမှန်ပါဗျာ gain ဒါဖြင့်မနေ့ကအနုယာရမှာဒိဋ္ဌိတွေကဘယ်နဲ့မဲတော့တတ္တဝသေးလို့ရှင်ဖြစ်သေးသလားလို့မေးတယ်နော်မှန်ပါဗျာလေကောမနေ့ကမှတ်မိကြပါလားမှန်ပါဗျာသတ္တဝါသေးရင်ဖြစ်သေးသလားလို့မေးတယ်ကိုင်းတရားဓမ္မတွေဒီရှင်သတ္တဝါများပါရလားမှန်ပါဗျာသတ္တဝါမှမပါဘဲနဲ့သေရင်ဖြစ်သေးသလားဆိုတာကောဖြစ်ရမှာမဟုတ်ဘူးဖြစ်ရမလို့သတ္တဝါဒီရှင်မပါဘူးဘုခမောခင်ဗျာမနာရဘူးမှန်ပါဗျာသတ္တဝါသေးရင်ဖြစ်သေးသလားလို့မေးလို့ရှင်ဘယ်နဲ့ဆိုဖြစ်ရမှာဖြစ်ရမှာရှိလို့ဖြစ်တယ်။ဒီရင်ဓမ္မတွေဖြစ်နေတဲ့ဥစ္စာဓမ္မချုပ်ရည်ဓမ္မဖြစ်တာပဲရှိတယ်။မှန်ပါပါ။သတ္တဝါပါရဲ့လား။မှန်ပါပါ။အဲသတ္တဝါမပါဘူးဆိုတော့ဓမ္မချုပ်ရည်ဓမ္မဖြစ်တာပဲရှိနေတာသိကြနေတော့ကြောင့်သတ္တဝါသိရင်ဖြစ်သေးသလားလို့မေးတော့ခင်ဗျားတို့ဒကာဓမ္မတွေကတော့ဖြစ်သတ္တဝါကိုဖျားတပည့်တို့ခန္ဓာကိုယ်နဲ့ပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမကိုမရှိပါဘူး။ဓမ္မဖြစ်ရည်ဓမ္မပြနေတာပဲရှိတယ်။မှန်ပါပါ။သိပြန်ပါရှိသေးတယ်။မှန်ပါပါ။ဆိုတော့ဩငါသေးပါဖြစ်မှာတော့ဆိုတာလာကြလူသေးမဟုတ်ပါဘူးဒီထဲငါလည်းပါရဲ့မဟုတ်ပါဘူးငါမရှိလို့ငါသေးကြဘူးမဟုတ်ပါဘူးပါဖြစ်မှာတော့လာကြလူသေးမဟုတ်ပါဘူးဘာလို့တော့ငါလည်းမရှိဘူးငါလည်းသေးကြမရှိဘူးငါလည်းဖြစ်တာဒီထဲမှာငါကောကောမပါဘူးမှန်ပါဘူးပါရဲ့လားမှန်ပါဘူးသူဒီပြိဿေလာတာရှိတာပဲမှန်ပါဘူးနိဗ္ဗာန်မရသေးရင်နော်
ပုဂ္ဂိုလ်သတ္တဝါဖြစ်တာပါလေလားမှန်ပါဘူး။ gain ဒကာရမတွေရှင်းမလားရှင်းပါတယ်။ဟောမေးတာပြန်သတ္တဝါသိရင်ဖြစ်သေးသလားလို့မေးရင်ဒကာရမတွေကဘယ်နဲ့ဖြစ်ကြလဲ။သတ္တဝါမရှိလို့သိဆိုတဲ့ဥစ္စာဖြစ်ဆိုတဲ့ဥစ္စာဖြစ်ကြမလို့မှန်ပါဘူး။အဲ့ဒါသတ္တဝါသိရင်မဖြစ်တော့ဘူးလားမေးရင်နော်။သတ္တဝါမရှိဘူး။အဲ့ဒါသိရင်ပေးသွားတယ်များတယ်။အစရှိသည်နဲ့ပေါ့ဗျာ။မှန်ပါဘူး။သုံးတတ်ကြတယ်တဲ့အစရှိသည်ဖြင့်ပြောတတ်ကြ။ပြောရင်ပြောညာတယ်အဲ့ဒါခမည်းတော်ပြောရင်မျှတာမှစင်စစ်မရှိဘူးလို့ဆုံးဖြတ်ချက်ချမှန်ပါဗျာသမုဒိနေမှာရှင်ညာတယ်ပရမတကယ်ရှိတဲ့နေမှာတကယ်ရှိပါရဲ့လားရှိပါဘူးအဲ့ဒီလိုမှတ်ထားလိုက်တော့မှအေးတော့တယ်ဆိုတော့မှတ်တာနေမောတကယ်ရှိတယ်ထင်ရင်တော့မက်ဖို့ကန့်ဝတ်မှာစိုးလို့နော်ကျေသဘောပါကြမှန်ပါဗျာဟောမေးဒါဖြင့်ဒကာရမရေသနာမှာတသံနေရာလုံးဖြစ်လာတယ်လေယောက်ျားမင်းကပါသလားဓမ္မတွေပဲဆက်ပြီးတန်းလာတာပဲလားမှန်ပါဗျာအဲဒီဘုရားမှာလည်းဘာတွေများဖြစ်နေကြပါလိမ့်မှန်ပါဘူးအဲတခုသောဓမ္မကဖြစ်တခုသောဓမ္မကချုပ်အရင်ဓမ္မကချုပ်နောက်ဓမ္မကဖြစ်အရင်ဓမ္မကချုပ်နောက်ဓမ္မကဖြစ်ဥက္ကမောင်ဓာရီလည်းနေမှာပဲမှန်ပါဘူးဒီပြန်ပါရှိသေးတယ်မှန်ပါဘူးအဲဒီလိုအနုယာရကိုဒိဋ္ဌိကမေးတဲ့အခါကျတော့သတ္တဝါသိရင်ဖြစ်သေးသလားလို့မေးတယ်မဖြစ်တော့ဘူးလားဖြစ်ရှိတယ်လဲမဖြစ်ရှိတယ်လဲလားမဖြစ်တော့ဘူးတခါတလေဖြစ်တတ်တယ်ဆိုတဲ့သဘောမျိုးလားလို့မေးတော့အနုရာဓကမနေ့ကဘုရားဒီလိုအယူမယူဘူးလို့မဖြေလိုက်ဘူးလားဖြေလိုက်ပဲမှ तू तू ညာနဲ့ तू ဖြေတာလားဘုရားဒီလိုအယူမယူဘူးဆိုတာလေးလောက်သာ तू ဖြေနိုင်တယ်နော်မှန်ပါဘူး तू ညာနဲ့ तू ရှင်းပြီးခုလိုဒကာရမတွေလိုရှင်းဖြေတာဟုတ်ကဲ့လားဟုတ်ပါဘူးဘုကမကိုရင်ရှင်းတာလို့ဆွနိုင်ရလားမှန်ပါဘူးအဲဘုရားတော့ဒီလိုမဖြေဘူးလို့ तू ကပြောလိုက်တယ်နောက်တော့သူစိတ်တန်းဖရာတွေလုံးဖြည့်ဥပြေးလိုက်တော့ဒိဋ္ဌိတွေကဘယ်နဲ့ပြောသွားတော့ဒီဦးဒီကိုရဝနုရရဆိုတဲ့ကိုရဝလူမိုက်ကလေးရှိသေးတယ်ဘာမှသိသေးတယ်မဟုတ်ဖဲတကယ်တော့သူဝါကြီးနေမဲ့လေဆံကုန်ကြီးလေးလို့ကြီးတာပဲသူလကားလူတွေကပဲဆိုပြန်သွားကြဒိဋ္ဌိတွေကမေ့ပြီးပြန်သွားကြနော်ပြန်သွားပြီးတော့တခါတည်းသူ့တန်တရားဝင်လာတယ်ဝိသိစ္စာဝင်လာဩသတ္တဝါသိရင်ဖြစ်သေးလားမဖြစ်တော့ဘူးလားနောက်ဒီတည်းများပိုးလွန်ပြီးတဲ့ကလည်းဆက်လက်မေးမယ်ဆိုငါတော့ခက်ကြီးပဲ။ဟောသူကိုယ်တိုင်ပဲဝိသိကိစ္စလာတယ်။မှန်ပါဗျာ။ဘယ်သူဝိသိကိစ္စကိုခွင့်ရှင်းရှင်းပြလိုက်မလဲ။ဒကာရမတို့သူဒိဋ္ဌိနဲ့သူဝိသိကိစ္စရှင်းပြလိုက်မယ်နော်။ပတ္တဝါရှိလေသလား။ဟောသူလားပေါ့။မှန်ပါပါဗျာ။ပတ္တဝါသိရင်နိဗ္ဗာန်ပတ္တဝါပဲသွားသလား။မှန်ပါပါဗျာ။ဒါသူ့မှာကိုယ်တန်ရရှိ။မှန်ပါဗျာ။ဒါရင်ဒကာရမတို့လို့ယခုဟုတ်တယ်ပုဂ္ဂိုလ်ကမရှင်းတော့ဘူးသူ့မှာဖြစ်နေတာဟမ်မှန်ပါဘူးတတ္တဝါရှိလေသလားတစ်ချက်လားနော်မှန်ပါဘူးဝိသိကစားမလာဘူးလားမှန်ပါဘူးတတ္တဝါပဲသိပြီးနိဗ္ဗာန်သွားလေသလားဘာလာတော့ညာဝိသိကစားရှိရင်ဥက္ကမောင်ကမနေရမနာလို့ဒိဋ္ဌိရှိတယ်လို့မှန်လားမှန်ပါဘူးဝိသိကစားရှိရင်ဒိဋ္ဌိရှိပါဗျာအဲဒီဒါဖြင့်ဒကာရမတွေခမည်းတော်မှာအခုရှင်းပေးတော့တတ္တဝါကောရှိရလားရှိပါဘူးအဲတော့တော့မရှိဘူးဆိုတာသိတဲ့ပြင်ဒိဋ္ဌိကလည်းပြုတ်နေပြီဝိသိစ္စာပြုတ်ဒိဋ္ဌိကပြုတ်တာပဲမှန်ပါပါဗျာရှင်းမလားရှင်းပါဘူးကောင်းပြီဒါနဲ့ပဲသူစိတ်ထဲမှာအနုယာရမှာတန်တရားရှိပြီးဒီကရဟောဘုရားခင်ကုရမေကြီးတော့မေးဦးမှာပဲဒိဋ္ဌိတွေကဒီတဲ့ပုံမူမင်းငါလည်းမဖြေတတ်တော့ဘူးမဖြေတတ်တဲ့ပြင်မှာကိုယ်ရမ်းဖြေလိုက်လို့ရှိရင်လည်းဘုရားလိုကြမှာမဟုတ်ဘုရားဆွဆွတဲ့အိဗယ်ရောက်မှာမှန်ပါပါဆိုတော့အားလုံးကရမရဲ့စင်စသူကိုယ်တိုင်ဝိသိစ္စာမပြုတ်ဘူးမှန်ပါပါဘုရားဘယ်လိုလုံးမပြုတ်တာအမှုရတာသူကိုယ်တိုင်ဝိသိစ္စာမပြုတ်ဘူးဒိဋ္ဌိမပြုတ်ဘူးမှန်ပါပါရှင်းမလားရှင်းပါပါအဲ့ဒီကဲတော့မပြုတ်ဖဲနေတော့သူဟာစောစောစီစီရဲ့မှတ်ခရီးကြောင်းတာနဲ့ဝေသလိပြီးမှကပ်ပြီးတော့နေမှန်ပါပါဝိပဿနာအလုပ်လုပ်နေတဲ့ပုဂ္ဂိုလ်လည်းအစ်စ်ပါပဲမှန်ပါပါဖြစ်ပျက်တယ်လဲမြန်ပါတယ်မက်ဖို့မရဘူးမှန်ပါဗျာ။မိဗလာမရဘူးတဲ့ကွာ။မှန်ပါဗျာ။ဘာကြောင့်မရလဲဆိုတာခင်ဗျားတို့ဖြေထွက်ပြီ။မှန်ပါဗျာ။ဖြေသေးဘူးလား။မှန်ပါဗျာ။ကျုပ်ကတည်းကဘာကြောင့်လဲ။ဝိသိကိစ္စမပြုတ်တော့ဒိဋ္ဌိရော။မပြုတ်ပါဘူး။ဒါဖြင့်ဒိဋ္ဌိဝိသိကိစ္စမပြုတ်တဲ့ပုဂ္ဂိုလ်အာထုံနေလို့မရတာ။မှန်ပါဗျာ။သဘောကျကြ။မှန်ပါဗျာ။ဘာကြောင့်မလဲနော်။ဒိဋ္ဌိဝိသိကိစ္စမပြုတ်တဲ့ပုဂ္ဂိုလ်အာထုံလို့ပါ။အဲဒါဖြင့်ခင်ဗျားတို့အာထုံမှုနဲ့ဒိဋ္ဌိဝိသိကိစ္စဖြုတ်မှုကိုဒဂရမတို့ဘုရုရှိထားရဲ့ဘုရုနောက်ထားရမယ်ဆိုတာဝေဘညာဒိဋ္ဌိဝိသိကဖြစ်ဖို့ရည်ရှိပါခါသူ့ကိုအရှိထားရမယ်ပါပါပြီးတော့မှဖြစ်ဖြစ်ရှိမှုကိုပါပါနောက်ထားရမယ်ဆိုတာဒဂရမတွေလေးစားစွာနဲ့မှတ်လိုက်ပါပါသဘောကျပါပါ
ကိုင်းလာပြန်ဖြစ်ပြရင်ရှိမလားပရိစ္ဆေသမုပ္ပါနားလည်အောင်အရင်လုံးမလားပရိစ္ဆေသမုပ္ပါနားလည်အောင်လုံးပါဗျာနားလည်အောင်လုံးမှာခொနဲ့ပုဂ္ဂိုလ်တ ত্ত্ব ပျောက်သွားတာမှန်ပါပါပျောက်ဘူးလားပျောက်ပါပါဗျာသဘောပါပြီနော်မှန်ပါဒါဖြင့်အနိစ္စဒုက္ခအရင်လုံးမလားပရိစ္ဆေသမုပ္ပါကိုရှင်းအောင်လုံးမလားအဲမမကြောင့်ဒါရှင်းအောင်လို့ရပါလိမ့်မလို့ဆိုတော့အိုးသူမသိရင်ဒိဋ္ဌိဝိသေစာပြုတ်ကုန်ပြုတ်ဘူးဘယ်လိုပဲဖြစ်တဲ့ပြတာတွေမြင်နေနေဥပါဒဏ်ပူပဲရိပ်မိဗလားရိပ်ပါကောင်းမိတာဖြင့်ဒကာရမတို့အနိစ္စဒုက္ခအနတ္တကိုဥက္ကမောင်းရှင်းမထားနိုင်ပါပါဒိဋ္ဌိဝိသေစာဖြုတ်မှုကိုရှင်းတာပါရှင်းတာဒိဋ္ဌိဝိသေစာဖြုတ်ခြင်းလဲပရိစ္ဆေသမုပ္ပါခန္ဓာကိုယ်ထဲမှာအခုပေါ်လာတယ်တန်မိတဲ့ကာလဩမျက်လုံးဘုတ်ကလည်းဒီလိုကြီးပေါ်တာပါလားနားဘုတ်ကလည်းဒီလိုကြီးပေါ်တာပါလားပုဂ္ဂိုလ်သတ္တဝါဆိုပေါ်တာမဟုတ်ဘူးဓမ္မရေသာတစ်ခုဓမ္မချုပ်ပြီးတစ်ခုဓမ္မဖြစ်တာသာဧကံပါလားလို့မှတ်လိုက်ပါပါရှင်းမလားရှင်းပါပါအဲ့ဒီတည်းမှာဘုရားသခင်ကိုရမေကြီးရှိသူသွားရပါလိမ့်နောက်တစ်ခါမေးရင်ခက်ချည်ရဲ့သဗ္ဗေရှင်ဗျာတပည့်တော်ရှင်ဗျာကြောင့်တန်နေပြီဒိဋ္ဌိရေလာမေးရပြသတ္တဝသိရင်ဖြစ်သေးသလားမဖြစ်တော့ဘူးလားမဖြစ်ရှိသေးလဲဖြစ်ရှိသေးလဲလားဖြစ်ရှိသေးလဲမဖြစ်ရှိသေးလဲလားမေးတော့တပည့်တော်ကတော့ဖရာတော့ဖြင့်ဒီလိုဒီလေးတော်သောပု္ပ္ပာကိုတော့ဖြင့်ဖရာဖြေလည်းမရှိပါဘူးလို့တပည့်တော်ဒီလိုပြောလိုက်ပါတယ်သို့တော်လည်းတပည့်တော်ကိုယ်တိုင်ပဲနောက်မြတ်ဒိဋ္ဌိတွေကဓမျိုးတပုံဒီဥစ္စာလာမေးမယ်ဆိုရင်တော့ငါတော့ခက်တော့မှာပဲလို့တပည့်တော်စိတ်တဲအောင်းမေးတယ်ဖရာဒါကြောင့်တပည့်တော်ဖြေပေးပါဦးမနာပါဆိုတော့သူကိုယ်တိုင်မရှင်းဘူးမနာပါဘယ်လိုဆုံးရချင်သူကိုယ်တိုင်မရှင်းပါဘူးအနုယာရကိုယ်တိုင်မရှင်းတာသိကြပါလားကောင်းပြီဒါပဲအနုယာရကိုရှင်းအောင်ဒကာဓမ္မတို့အရေးကြီးတော့တယ်ဆိုတော့ဥစ္စာဖယားလက်ထက်ဘာကိုကဒကာဓမ္မတို့ဒိဋ္ဌိမကွာပဲဝိသေစာမကွာပဲအထုတ်လို့ကန့်လန့်ဖြစ်နေတာဒီတနေ့ကဥက္ကမောင်တို့နာပြီးပြီသန္နလည်းဒီတားမနာပါယမကလည်းဒီတိုင်းပါပဲဒီတိုင်းအခုအနုယာရကောဒီတိုင်းပါပဲဘယ်နဲ့ကြောင့်ဒီတိုင်းဖြစ်နေရလဲဆိုတာခင်ဗျားတို့အပြစ်ရှာကြဒိဋ္ဌိနဲ့ဝိသေသမပြုတ်ဘူးဒိဋ္ဌိနဲ့ဝိသေသမပြုတ်ဖဲနဲ့ဖြစ်ပြအနိစ္စတွေကြီးလုံနေလို့မှန်ပါဗျာဒါဖြင့်ရှေးကလို့ယံပိကလအနိစ္စဒုက္ခအနတ္တစိတ်နေတဲ့ပုဂ္ဂိုလ်များတော့ဥပအောင်ဘယ်လိုစဉ်းစားမလဲဘယ်လိုမှမစင်စမ်းနဲ့မစင်စမ်းနဲ့တော့အပြစ်လည်းမတင်နဲ့တော့နော်သူကဘာမှမဟုတ်ဘူးပြောရင်ရှိတော့တော့သဘောပါဗလားဘာမှမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပဲရောက်တယ်အေးအလကားနေတာတဲ့ဆာလို့ရှိရင်တော့ခေါင်းကကျောင်းထဲမှာသူတို့စွန်ဝတ္ထုပြောသလိုပြောရမှာပေါ့နဲပါကောင်လေးချက်ကလေးကိုစွန်ကနေပြီးကုတ်တယ်ခါမျက်ပင်လေးပါတော့ကုသိုလ်ရတယ်ရတာမရပဲဘူးလားမရပါဘူးမြတ်ပင်ပါတဲ့ကုသိုလ်တွေရတာပေါ့မလို့လာရတဲ့ကုသိုလ်တွေဖြစ်ပါတယ်တကယ်တည်းသမာဓိရှိကုသိုလ်အချက်ကတော့မရပါဘူးသဘောပါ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 သမာဓိရှိကုသိုလ်ဖြစ်ကြတယ်ပရိစ္ဆေသမုပ္ပါနားလဲမှသာတယ်ဒကာရမတို့ခန္ဓာကိုနားလဲတဲ့မှန်ပါပါပရိစ္ဆေသမုပ္ပါနားမလဲခန္ဓာကိုနားလဲပါဗျာရှိဒကာရမတို့ပရမအိမ်မှာအတွင်းပစ္စည်းတွေးလိုက်တဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာပေါ်လာ။ပေါ်ပါလား။နောက်ဝိညာဉ်နဲ့ခန္ဓာပေါ်လာတော့ဩဒါလည်းစိတ်တက်ဖဲလို့မဆိုနိုင်ဘူးလား။ဆိုနိုင်ပါတယ်။အင်းသူချုပ်သွားတဲ့ခါကျတော့ခင်းတဲ့တဏှာလေးပေါ်ဘူးလား။ပေါ်ပါလား။သူလည်းအစ်စ်ပဲဆိုတော့တဏှာအစ်စ်ပဲဆိုတော့တမျိုးပေါ်ဗျာ။ပေါ်ပါလား။အင်းတဏှာဓမ္မပဲနန္ဓမတွေကြီးမပေါ်ဘူးလား။ပေါ်ပါလား။အင်းတော့ကြောင့်ဥပါဒံတဏှာချုပ်တော့ဥပါဒံမလာဘူးလား။မလာပါဘူး။အင်းဒါလည်းဥပါဒံဓမ္မတမျိုးပဲ။ကံဓမ္မကောမလာဘူးလား။အင်းဒါလည်းကံဓမ္မတမျိုးပဲလို့မဆိုနိုင်ဘူး။ပေါ်ပါလား။တဘာကြာကံကုံတော့သုတိရောမလားဘူးလားမှန်ပါဗျာဒီပုဂ္ဂိုလ်သားတော်လားသေးလားသုတိဟုတ်ပါဘူးဗျာသုတိဓမ္မပဲလားသုတိပြီပြိတိတွေမလားလားမှန်ပါဗျာလာပြန်တော့လေပုဂ္ဂိုလ်သားတော်လားဟုတ်ပါဘူးဗျာဘာတွေလာပြန်တော့ဓမ္မပဲလာတယ်ဆိုတော့ဒကာဓမ္မတွေတန်တာမှာခန္ဓာ၅ပါးသာတန်းလာတာပဲမှန်ပါဗျာခန္ဓာဓမ္မတွေမလားဘူးလားမှန်ပါဗျာခန္ဓာဓမ္မတွေလာတော့ပုဂ္ဂိုလ်သားတော်ဒီတဲ့ယောက်ျားမိန်းမတွေသတ္တဝါသေးလို့ဘာဖြစ်ညာဖြစ်လာသေးရဲ့လားမှန်ပါဗျာအဲ့ဒီမှာခင်ဗျားတို့ကြတော့ကိုဆရာဘုန်းကြီးကပြိဿသမုပ္ပါရေလေလေပြလိုက်တဲ့တွေ့အတော်လေးရှင်းပါလေရှင်းပါဗျာတခါကြအဲ့ဒီလိုရှင်းပြီးမှဒကာဓမ္မတွေဝိပဿနာရှုတဲ့အလုပ်ကိုဘုန်းကြီးပြောမယ်မှန်ပါပြောလိုက်လို့ရှင်းရှုတာရှုတော့တဲ့ဒိဋ္ဌိဝိသေကိစ္စကိုကြွားပြီးသားဖြစ်နေတဲ့အတွက်ချက်ချင်းမဲ့ဆိုင်မှန်ပါဗျာတခါကြရှင်းပါကဲယနေ့တော့အချိန်မရဘူးနေ့ပြန်မှစကြပါ